อาตนาโดเนี่ยท้องกายาภาษาเป็นคุณนี้โคษาตะกรีท้องตัวอย่างคนเสพนี่ตะกุละสันลีเยนี่ชังกงได้สันจองอยู่ในอองชันนายักกว่าตีริเมงลาลังกัมมีจองได้ธรรมโยเดสินเจ็บบะปิโลอติยาอุยะตะบะตะเวนขันธะเวสันจองอยู่ในตีริเมงลาลังอัมมะชิปี ဝိယမေတော်မေတ္တာနိုင်ရဲ့သမီးဆုလဲ့၌နေတော်လီလင်းမိသားစုတို့၏အမတ္တဌာနဓမ္မဌာနအဖြစ်ဖြင့်ဟောကြားအပ်တော်ဘဝနိဂုံးသေဆုံးခြင်းအကြောင်းလေယာဉ်ဒေသနာတော်သမီးတစ်ပါးသင်္ဃာကျမ်းဝိသိမုတ်ပိုင်းဘုံပိုင်းမှာဘဝနိဂုံးသေဆုံးခြင်းအကြောင်းဆိုတာအခန်းတက္ကဋ္ဌအနေနဲ့ပါ ဘဝတစ်ခုရလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီကုန်းအနေနဲ့ဘဝတစ်ခုရဲ့ဒီကုန်းအနေနဲ့သေဆုံးခြင်းနဲ့ရင်ဆိုင်ကြရဲ့ဘေးရာဝဲဖြစ်ဖြစ်စလာပြီးဆိုလို့ရှိရင်အဆုံးနဲ့ပဲရင်ဆိုင်ကြရမှာရာခသိဟာအစရှိရင်အဆုံးရှိတာပဲအဖြစ်ရှိရင်ပြည့်ရှိတယ်အတက်ရှိရင်အကျရှိပဲ นุปโยชน์ชินโอเมญชินใบจำมาชินยอกายาชินใบสอบ่ช่องล้วนไหนเดตบาวะเตยานี่เบบวชมาหมวยพวาชินชื่อตะโลเตซ้องชินสรแล้วเนี่ยอสงตัดจายะเนี่ยยีนี้ตัตวะมาเบဖြစ်ဖြစ်บวชตะคุยาลาบีสรุษิงบวชคยิอฉิ่งใบอตวยมาบวชตะคุยะอสง 2 กงสรแล้วยောက်ชิပြီးတော့ตွားจ่าละ ခီးသွားနေတဲ့လူတွေဟာလည်းပဲခီးလန်းဆုံးပန်းတိုင် destination ဆိုတာရှိတာကြီးပဲခီးသွားတော့ခီးဆုံးဆိုတာရှိတာကြီးပဲမြေထားစီးရင်လည်းမြေထားလမ်းရဲ့ခီးဆုံးဆိုတာရှိတယ်ယထာကားစီးရင်လည်းကားလမ်းရဲ့ခီးဆုံးဆိုတာရှိတယ် လေနဲ့သွားလို့ရှင်လေလေရဲ့ခီးဆုံးသင်္ဘောနဲ့သွားရင်လည်းသင်္ဘောရဲ့ခီးဆုံးဆိုတာအလုံးဟာခီးသွားနေကြတဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ဟာခီးဆုံးဆိုတဲ့နေရာမှာရှိကိုရှိရတယ်။ဒါကြောင့်မလို့လူဘဝရဲ့နေကုန်းမှာသေဆုံးခြင်းဆိုတာဟာဘဝတစ်ခုဆုံးသတ်တာဖြစ်လို့ဘဝနေကုန်းလို့ဘဝတစ်ခုရဲ့နေကုန်းခီးဆုံးမယ် ဘဝခရီးကိုမိခင်ရဲ့ဝန်ထဲကနေစတင်ပြီးတော့တဘဝခရီးကိုမိခင်ရဲ့ဝန်ထဲကစတင်ပြီးတော့ရှောင်းလန်းလာခဲ့ကြတာနောက်ဆုံးမှာတေဆုံးခြင်းမှာပဲအဆုံးသတ်တယ်ဒါကြောင့်မရဏပရိယောသန္တံဇီဝိတံဇီဝိတံတတ္တဝါတွေရဲ့အသက်ဟာမရဏပရိယောသန္တံတေခြင်းမှာပဲအဆုံးသတ်တယ် မဆုံးတဲ့နေရာလို့ရှိကုန်ရှိနော်အရာခသိမ့်မှာအစရှိရင်အဆုံးရှိတာလေစရပရိယောသနာယုပနံယုပနံနုပြူခြင်းဟာလည်းပဲစရပရိယောသနာအိုမင်းခြင်းမှာပဲဆုံးတယ်စမ်းကြဲမဲ့ကလေးတွေနဲ့တော့ဒါကြောင့်မို့လို့ ဘဝဆိုတာခန္ဓာ၅ပါးရထားတဲ့ဖြစ်စဉ်ကလေးတစ်ခုဘဝနဲ့တဘဝတဘဝနဲ့တဘဝမတူညီတဲ့ကံအကြောင်းတရားတွေကြောင့်မတူညီတဲ့အခြေအနေတွေကိုတွေ့ရှိကြုံတွေ့နေရခံစားရတဲ့ဘဝကလေးတစ်ခုအတိုင်းအတာလေးတစ်ခုထို့အတိုင်းအတာလေးတစ်ခုဟာအစရှိတယ်လို့အဆုံးလည်းပဲရှိတယ်တဲ့အဲ့ဒီအဆုံးဟာဘဝတစ်ခုရဲ့နေကုန်းသေဆုံးခြင်းပဲ ဆိုလိုတာကစလာပြီဆိုလို့ရှိရင်အဆုံးတစ်ခုတော့ရှိမှာပဲအဲ့တော့အပြန်အပြင်စဉ်းစားကြည့်ပဲဆိုရင်လုံးဝမဆဟုဆိုရင်အစမရှိလို့ရှိရင်အဆုံးရောရှိနိုင်မှာမလားရှိနိုင်ပါဘူးဗျာဒါကြောင့်မို့မြတ်စွာဘုရားကအစရှိရင်တော့အဆုံးရှိလာမှာဆိုတော့အစမရှိဘူးဆိုပါစို့ဇာတိပိစယဇရာမရဏဝိပွားခြင်းဟာ
ဒီโอเจนโอเจนเนี่ยเตเจ้มาวิภวเจ้นจองโอเจนเนี่ยเตเจ้หาဖြစ်ပေါ်လာမရဏံတံဟိစီဝိတံစီဝိတံတတဝရရဲ့အသက်ဟာမရဏံတံเตเจ้မှာပဲဆုံးတယ်ဘဝတစ်ခုရဲ့ဏီကုံเตเจ้မှာဆုံးတတ်တယ်ဆိုတော့တတဝရဘာကြောင့်တည်နေကြသလဲ เตวุเตนีอ่ะก็มีမျိုးရှိတယ်လေလောကမှာเตวุเตนีအမျိုးမျိုးရှိတဲ့အဲဒါပဲအဘိဓမ္မာသာကတတိယမထာသင်္ဃာချမ်းအရပြောရမယ်ဆိုရင်เตမှုလူတတ္တဝါတို့เตတာဟာအချင်းဒီ၄ရအကြောင်း၄မျိုးရှိတယ်လို့ပြောတာအကြောင်း၄မျိုးရှိတယ်တဲ့ဘဝတစ်ခုဏီကုံးချုပ်ရတာသေဆုံးရတာအကြောင်း၄မျိုးရှိတယ် နမတိကအာယုခယသမထတဲ့တက်တန်းတစ်ခုကုံဆုံးသွားတာသမထတဲ့တက်တန်းတစ်ခုကုံဆုံးသွားလို့သိတာအာယုခယအာယုဆိုတာတက်တန်းခယဆိုတာကုံဆုံးသွားတာတက်တန်းကုံလို့သိတာအဲ့ဒါကအကြောင်းလို့သိနေစီလို့သိတယ်လို့ပြောလို့ရမှာပေါ့နော် လူတွေမှာတက်တန်းဆိုတာရှိတယ်လူတွေရဲ့တက်တန်းဟာအတိတကျမရှိဘူးရှည်တဲ့ခါရှည်တယ်တိုးတဲ့ခါတိုးတယ်အရှိတူသတ်မှတ်ထားတဲ့ထိုကဲ့သို့အရှိတူဖြစ်ပေါ်နေခြင်းဟာယခင်ရဲ့တွေကပြောခဲ့တယ်လို့ပဲဥတုနဲ့အာဟာရကအဆုံးဖြတ်ပေးသွားတာဥတုနဲ့အာဟာရလူတွေရဲ့ဒါနမှာရှိတဲ့ဥတုအာဟာရ လူတွေမိခိုးနေကြရတဲ့ဥဒုနဲ့အာဟာရထိုဥဒုအာဟာရနဲ့ရပေါင်းဆက်ထားတဲ့အခြေအနေပေါ်မှာလူရဲ့ဘဝဟာရပ်တည်နေတာဖြစ်သောကြောင့်ရေပုံရအားဖြင့်လူရဲ့တက်တန်းတစ်ခုကိုသတ်မှတ်ပြီးတော့ပြောကြရတယ်လူတွေမှာလူတွေရဲ့တက်တန်းဟာအစဉ်အမြဲသတ်မှတ်ထားတာမရှိဘူးတဲ့ ဘာဖြစ်လို့ရောဆိုလို့ရှိရင်လူတစ်ပိုင်းကြောင်းကိုပြန်ကြည့်လို့ရှိရင်လူရတစ်ချိန်တည်းကရေတွက်လို့မရတော့အသက်တွေတိတ်ပြီးတော့ရှင်းနေတဲ့အသင်္ချေတန်းဆိုတော့လေလူရရောက်ခဲ့ဖို့လေနော်အသက်ရှိတဲ့အတန်းထိုးအသက်ရှိတဲ့အတန်းကတစ်ပြည့်ပြည့်ဆိုးယုံလာတဲ့အခါကျတော့တသိန်းတန်းတသိန်းတန်းကနေပြီး 60တောင်းတန်းတဖြည်းဖြည်းနောက်ဆုံးရတော့100တန်းတရားတန်းကနေနောက်70တန်း70တန်းကနေတခါပြန်ပြီးတော့လူရဲ့တက်တန်းဟာရွေးရှားသွားပြန်တယ်အနည်းငယ်70အနည်းငယ်70အနည်းပြီးတော့40ဆိုပြီးတော့ခေါချိုးခေါချိုးလူရဲ့တက်တန်းအတက်သွားတာမရေမတွက်နိုင်တော့အသက်ရှည်သွားပြန်တယ်လူရဲ့တက်တန်းဟာတက်လိုက်ကြလိုက် အချင်းတွေပေါ်မှာကိုတည်ပြီးတော့တက်ချီကြနေတယ်လို့ရှိတယ်။အခုတက်တန်းဟာဆုံးယူနေတဲ့အတိုင်းအတာတစ်ခုလို့ဒီလိုပြောရအောင်။လူတွေရဲ့တက်တန်းဟာဆုံးယူနေတယ်။ဘာကြောင့်ဆုံးယူတာတော့ဆိုတော့အဓိကအကြောင်းကလူတွေရဲ့တန်တန်မှာဖြစ်တဲ့အကုသိုလ်တရားတွေရဲ့ကြီးထွားလာမှုကြီးထွားလာမှုကြောင့်လူတွေရဲ့တက်တန်ဟာဒီလိုဆုံးယူ အကုသိုလ်တွေကြီးထွားလာတာနဲ့လူတွေဘာဖြစ်လို့ဆုံးယူရတယ်လဲတက်တန်းကဘာလို့တူရတယ်လဲလို့ဆိုလို့ရှိရင်လူတွေရဲ့တဏှာဖြစ်တဲ့အကုသိုလ်တွေကြောင့်ဥဒုတွေပြက်လာတယ်ဥဒုတွေပြက်လာတဲ့အတွက်ကြောင့်အာဟာရတွေကအစီအောဆံနည်းလာတယ်အဲ့ဒီဥဒုကိုမီပြီးတော့အဲ့ဒီအာဟာရတွေကိုမီကိုစားတော့နေရတဲ့လူတွေရဲ့တက်တန်းကလည်းရောကြလာတယ်အကြောင်းအကျိုးကအဲ့ဒါလိုဆက်ပြီးတော့နေတာ မကောင်းတဲ့ညာတိဥဒ္ဓမာတိပွင့်ကြတဲ့အာဟာရတွေကိုစားသုံးလို့ရှင်ထိုအာဟာရဓာတ်တွေဟာလူတွေရဲ့အသက်ကိုနှစ်ပေါင်းများစွာကြာအောင်ထိန်းထားနိုင်စွာမရှိဘူးတဲ့တပိတ္တအာဟာရတိတိကတတ္တဝါအလုံးဟာအာဟာရကြောင့်တည်တံ့ပြီးတော့နေကြရတာ အာဟာရကြောင့်တည်တံ့ပြီးတော့နေရတာဆိုအာဟာရကမထောက်ပံ့နိုင်ဘူးဆိုရင်တတ္တဝါတွေမတည်တံ့နိုင်ဘူး။ဒါကြောင့်မို့လို့
ဒီရောကြလာတဲ့တတန်းဟာလူတွေရဲ့ကံကြမ္မာပေါ်မှာမိတီးပြီးတော့နေတော့ကောင်းတဲ့ကံတွေလူများစုကကောင်းတဲ့ကံတွေကောင်းတဲ့စိတ်ထားတွေမွေးလာလို့ကောင်းတဲ့ကံတွေပုံများလာပြန်ပြီဆိုလို့ရှိရင်လည်းပဲဥရုတွေရဲ့ပြောင်းလဲချက်အာရတွေရဲ့အစီဩဇာပြီးဝလာကြကြောင်လူရဲ့တတန်းဟာတဖြည်းဖြည်းတက်သွားတယ်။တက်သွားပြီးနောက်ဆုံးမှာပြန်ကြလာတဲ့အချိန်အနှစ် 1000 ရောက်ပြီဆိုလို့ရှိရင်ဘာရကဝါမှာ50000ရောက်ဖြစ်တယ်။ရိမိတေယျမြတ်စွာဘုရားဆိုအပွင့်ပဲလို့သူလူဆိုဖျားများဟာတက်ကံမှာဘယ်တော့မှမပွင့်ဘူးဆုတ်ကတ်ကံမှာပွင့်တယ်။လူတွေရဲ့တဏ္ဍာတက်လိုက်ကြတဲ့ရှိတဲ့အချိန်မှာကြလာတဲ့အပိုင်းအဲ့လိုကြတဲ့အပိုင်းမှာလည်းပဲဆုတ်လာတဲ့အပိုင်းမှာလည်းပဲတသိန်းတန်းမှာကြလာတဲ့အပိုင်းကအမြင့်ဆုံးတသိန်းတန်း အဲဒီကြားမှာပဲပွင့်တယ်တရားတန်းအောက်ကြသွားပြန်လို့ရှင်လေဖရာမပွင့်နိုင်ဘူးဘာဖြစ်လို့မပွင့်တော့လို့ဆိုလို့ရှင်ထိုချိန်ကျလူတွေရဲ့တဏ္ဍာမှာလောဘတွေဒေါသတွေမောဟတွေကကြီးဆိုးနေတဲ့အတွက်ကြောင့်တရားဓမ္မကိုပေါ်ပြဖို့ရခက်ခဲသွားတယ်ခန္ဓာကြီးတွေအားနေသွားတရားကိုသိဖို့အသိဉာဏ်တွေအားနေသွားခဏခေတ္တောင်မှာပြန်ပြီးတော့စဉ်းစားကြည့် ဒီကနေ့ခေတ္တံလူတွေကစားဖို့နေရင်းနဲ့လုံမပြီးတော့နေကြရသည့်အတွက်ကြောင့်တရားဓမ္မအားထုတ်ဖို့ဆိုတာအင်မတန်မှအခွင့်အရေးတွေနည်းလာတယ်။လူတွေရဲ့စိတ်တွေဟာကျောင်းကျစိတ်တွေပို့ပြီးတော့များလာဒါကဘာကိုခြုံပြီးတော့ပြောတာနော်။တကဘာလုံးကိုခြုံပြီးတော့ပြောမယ်ဆိုလို့ရှိရင်လူတွေရဲ့အခြေအနေရရဟာလွန်ခဲ့တဲ့အနှစ် 40 50 လောက်နဲ့မတူဘူးအများကြီးပြောင်းလဲသွားပြီအများကြီးပြောင်းလဲသွားလွန်ခဲ့တဲ့အနှစ်၄ငါးဆယ်လောက်ကလူတွေရဲ့စိတ်ဓာတ်ဟာအေးချမ်းငြိမ့်တဲ့ငြိမ်သက်မှုရှိတော်တဲ့ဒီကနေ့ခေတ်မှာပို့ပြီးတော့ပူလောင်လာလောဘတွေပုံများလာတယ်ဒေါသတွေပုံများလာမကြောက်ဘူးတာတွေခွန်ကြီးတို့တပွားတွေမှာပဲမကြောက်ဘူးတဲ့အခြေအနေဆိုးတွေအခုကြားရတယ်အားလုံးလည်းသိကြတဲ့အတိုင်းဒီကနေ့ခေတ်မှာပေါ်လာတာဒါရာရစ်စန်နဲ
Jabe the Maru, Jabe Wararusura. The Luma Mashamu, Pidamia Ludamia, Luma the Yao, Doka Be Waramu Shela. Who she don't want to have your mohu? Do you change in Mono Dutch and Dale May, Yazo, who do no mean to the limit? The Zolu who got a job, you a jetacoon and low top shit. A good job, a little mohu. ကိုတီးတဲ့လူရောမတီးတဲ့လူရောအပြင်ကင်းလူရောအားလုံးရောပြီးတော့ဘယ်သူတီးတီးဆိုတာမျိုးတွေစိတ်ဓာတ်တွေဝင်လာလဲဆိုတော့တိတ်ဘောအာကတော့အလွန်ပြင်းထန်တဲ့အာကတာတို့ဒီလိုပြောတော့ဒူရီရဲ့စိတ်ထဲမှာအဲ့ဒါကြီးကိန်းဝန်ကိန်းဝန်လာတာတဖြည်းဖြည်းများလာဘောရောသွားတယ်လို့မရှိနော်ရောသွားတယ်မရှိဘူးတနေ့ရတနေ့ရမှာတော့ရောပါနေတာရှိကောင်းရှိမယ်နေရတိုင်းမှာလုံယုံရေးဆိုတာတော့ လေညာနဲ့ခီးသွားတဲ့ပုံကိုယ်တိုင်းဒါကိုသတိထားမိလိုက်ပဲလေညာနဲ့ခီးသွားလို့ရှိရင်အိုးချက်ကင်းဆိုတာအမျိုးမျိုးပဲဟိုလိုချက်ဒီလိုချက်တချို့နိုင်ငံများဆိုလို့ရှိရင်အဲ့ဒီစက်နဲ့ချက်ကင်းလုံးလိုက်လို့ရှိရင်အကုန်လုံးအဝတ်စားပါ냐မိမွေးတိုင်းဖာမွေးတိုင်းရုပ်ပုံထင်အောင်စက်ကရိယာတွေတည်ထွင်ပြီးတော့ထားအဲ့ဒီစက်တွေတောင်တတ်ဆင်ပြီးတော့ထား မျိုးမျိုးလေညာနဲ့ခီးသွားမှလုံယုံကြီးကပို့ပြီးတော့တင်းကျလာတယ်ဆိုတာ၄ကိုသိတာလားဗျာဒါကြောင့်မို့လို့လုံယုံကြီးတင်းကျလာတယ်ဆိုတာကအန္တရာယ်ကြီးများလာပြီဆိုတဲ့အတိပ္ပယ်ကိုဖော်ပြနေတယ်မြေပြင်လမ်းလျှောက်အောင်မလားမြေပြင်လမ်းလျှောက်မယ်ဆိုလို့ရှိရင်ဟိုနေကြတဲ့အန္တရာယ်ရှိတဲ့နေရာတွေမှာဆိုလို့ရှိရင်မိုင်းပုံးတက်နေပြီမှာအလွန်ကြောက်နေရတယ်နေထားနေ ဘယ်နေရာမှာအန္တရာယ်မကင်းဘူးတေချာစဉ်းစားချင်းကောင်းကင်ကသွားတဲ့အန္တရာယ်မကင်းဘူးမြေပြင်ကလမ်းလျှောက်တဲ့အန္တရာယ်မကင်းဘူးရေထဲသွားပြန်တော့လည်းအန္တရာယ်မကင်းဘူးအဲ့တော့ဒုလောကကြီးကလောကရတ္တမောဟကြီးကြီးမားလာလို့ကြီးထွားလာလို့ဆုပ်ပြပြလာတယ်ဆိုတာဒါတေချာတဲ့အချက်တစ်ခု
เล่นเพียงเนี่ยสัญญ์ต้องตัดพี่แล้วจิไปเลยဆိုလို့ရှင်အေးချမ်းမှုဆိုတော့နှလုံးရဲ့အေးချမ်းမှုဆိုတော့အမှန်တန်နဲ့လားနှလုံးရဲ့အေးချမ်းမှုဆိုတော့အမှန်တန်နဲ့လားလူသားသားမှာလူတွေဟာရှင်ပြိုင်မှုတွေများလားစီးပွားတုတ်တက်လာလေလေတစ်ဖက်ကရှင်ပြိုင်မှုတွေများလားအင်္ဂလိပ်လိုတော့တင်းရှင်းခေါ်တာတုတ်တက်ကြီးထွားလာလို့ရှင်တင်းရှင်းနေပုံများလာ เนี่ยๆโดดแต่ลีๆติ้นชินญาเลยสิบ่าวอุษาโดดแต่ลีๆติ้นชินญาเลยเว้ยดูดิโหปูพี่แล้วเหงี้ยงๆตอดาหมดตะกั่วเราถิ่นก้องถิ่นเลยเว้ยเอ๊ะไม่ต้องไม่ต้องไม่จ้องไม่จ๊ะสีบ่าวอุษานี่ผิดท้วนลงเป็ดสารนี่เหมี้ยๆสิท่านน่ะตาตาเนี่ยเลยเสียอีเลยเนี่ยไม่รู้ดิโหลถิ่นก้องถิ่นเลยบ่ฮู้ชั้นตาได้ตัวปูพี่แล้วติ้นชินญาเลยเนาะติ้นชินญา ตรองนั้นก็มาควักกะลีเบี้ยฉะไปแล้วลำไม่มาไอ้ลงอย่างนี้แล้วฉันตาได้ดูว่าเป็นไอ้เยอะเนี่ยไอ้เนี่ยမျိုးติญชินปู่ม้าแล้วบ่ซีบวายโตดแตกลาราဆိုရင်တစ်ဖက်ကနေပြီးတော့จ้องจักสิทธิ์ปู่โตลาเลยဆိုတာထင်ရှားတယ်အဲ့ဒီจ้องจักสิทธิ์ဆိုတာဟာปู่บันแตกสิทธิ์จ้องจักเลยปู่บันเนี่ยဆိုတာบาပြောတာတော့ဆိုရင်โดมนัตตะโดมนัตตะဆိုတာ ดอมนัตตะဆိုတဲ့တဘာဝတရားဟာဒေါသမှုစိတ်မှာရှင်ပြီးတော့ဖြစ်တာဒေါသနဲ့ရှင်တွဲပြီးတော့လာတဲ့ဘုဘာကြောင့်ကြောင့်ဆိုဒေါသတွေဖြစ်နေတယ်လူတွေကစိတ်ဆိုးမှဒေါသဖြစ်တယ်ထင်တယ်မဟုတ်ဘူးကြောက်နေရရင်လည်းပဲဒေါသပဲကြောက်ထားလဲဒေါသဆိုမုန်းတိရရင်ဒေါသမဟုတ်ဘူးစိတ်ဆိုးတာရင်ဒေါသမဟုတ်ဘူးကြောက်ထားလဲဒေါသပဲဒါကြောင့်မလို့ ဟိတ်ဒရက်တခုတည်းရင်ဒေါသမဟုတ်ဖီးရလဲဒေါသပဲစိုးရိမ်နေကြတယ်ကြောက်နှံ့နေကြတယ်ဒေါသနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့စိတ်အခြေအနေအဲ့ဒီစိတ်အခြေအနေတွေဖြစ်ပေါ်လာလို့ရှိရင် peaceful mind ဆိုတာဆုံးရှုံးသွားတယ်အဲ့တော့ခန္ဓာကိုယ်ကထွက်လာတဲ့ကက်မီကယ်တွေဓာတ်ငွေတွေကလည်းမအေးချမ်းနိုင်တော့ဘူးလေမအေးချမ်းနိုင်တဲ့အတွက်ကြောင့်ကဘာကြီးကပူပူပြီးတော့ပူလာတဲ့ဆိုတာဘယ်သူကြောင့်ပူလူတွေပူလို့ပူတာနော် လူတွေပူလားမပူလားဆိုတော့တယောက်ထိုင်သွားတဲ့ခွန်းထိုင်လူထသွားပြီးထိုင်ကြည့်ပါဦးပူနေမှာပဲတေချာအေးတန်းကြောင့်လို့ဒါတွေကကျိုးကြောင်းအနေနဲ့ဆက်သွဲပြီးတော့နေတာဆက်သွဲပြီးတော့နေကံမပစ္စယဥဒုသမုဋ္ဌာန်ကံကိုအခြေခံပြီးတော့ရာသီဥဒုတွေပြောင်းသွဲရာသီဥဒုပေါ်မြည်ပြီးတော့ဥဒုပေါ်မြည်ပြီးအာရတ္တတွေပြောင်းသွဲ อารัตตะนี่บ่มีเนี่ยได้ลุยะตัตตังอ่ะเลยโซยงผู้สรุปได้หมู่สรุปลาไปดูผิดตาอีกอย่างหนึ่งลุยะตัตตังหาอายุปมาณกันนายะนิยมณัตถิหรือสรุปได้ตัตตังเนี่ยอยู่ด้วยกระนั้นหาไม่แย่ผู้ดิบารู้ไม่แย่เลยส่วนคนน่ะลุอุฑุอารัตตะบ่มามีติอยู่ในแก่จมาผู้อฉิปิฏฐ์อุฑุอารัตตะบ่มามีติภิแล้วลุยะตัตตังหาโตไล่ တက်လိုက်ကြလိုက်ဒီလိုနှမျိုးကြုံတွေလို့မမြဲဘူးတတန်းစိတ်လို့သေသွားတယ်တရားတန်းမှာဆိုရင်တရားတန်းလို့ခေါ်တာဟာတရားတိတိကိုပြောတာမဟုတ်တရားတိတိကိုပြောတာမဟုတ်ဘုဒ္ဓတရားဆိုရေဝုံရစကားတခုပဲတရားရှင်းရှင်းရှင်းပဲတရားနှစ်ဆယ်ရှင်းရှင်းရှင်းပဲတရားတန်းမှာပဲတရားချောင်းဆယ်လောက်ရှင်းရှင်းရှင်းတယ်နော်သို့တော့နှစ်ရာထီအောင်ရောက်ဖို့ဆိုတာအမတန်ခဲသွားပြီ ที่เอาย่อจักပြီးတော့လာတယ်တရင်းစာတွေမှာနိုင်ကျော်ညာဖတ်ကြည့်လိုက်ရင် 60 ကျော်ဆိုသွားကုန်ညာเนาะအဲ့ဒါကြောင့်မလို့တချို့က85နှစ်တန်းလို့ဒီလိုသတ်မှတ်တယ်85နှစ်တန်းဘာလို့လဲဆိုရင်အသက် 50 လောက် 60 လောက်ဆိုရင် 4E 5E ဖြစ်လာ 85နှစ်ဆိုလို့ရှိရင်တော်တော်ကိုအသက်ကကြီးသွားပြီလို့အေးတက်တန်းကုန်လို့ရှိရင်တော့လေ ဘယ်လိုပဲဖြစ်ဖြစ်ဘဝတစ်ခုမှာဏီကုန်းချုပ်ပြီးတော့တေဆောရမှာပဲဒါတက်တန်းကုန်လို့သိတာအာယုခရလို့ခေါ်တယ်ရှည်တဲ့ခင်မှာတော့ရှည်တာရှိတယ်သို့တော့တက်တန်းတူတဲ့ခင်ထဲမှာဈေးဝါးတွေဓာတ်စာတွေနဲ့ဤမျိုးမျိုးနဲ့တက်တန်းရှိဖို့ကြိုးစားနေတဲ့လူတွေလည်းရှိတယ်သို့တော့အောင်မြင်တယ်လို့တော့မကြားရဘူးเนาะအောင်မြင်တယ်လို့တော့မကြားရဘူးရတနာရဲ့ဈေးတွေလို့
ဘယ်ကလာတာတော့လို့မေးတယ်။ဟိုးတေချင်းတရားကိုဆင်ញင်စဉ်းစားမှုမပြုတဲ့ပုဂ္ဂိုလ်တွေကတော့အိမ်ကလာတယ်လို့ပဲထင်တယ်။မြတ်စွာဘုရားကမေးလို့လားဘယ်ဘဝလာခဲ့တာတော့လို့မေးတယ်။အဲ့တော့ဘယ်ကလာတာတော့ဆိုတော့သူကအဖြေမှန်ပေးနိုင်တယ်မသိပါဘုရား။
ตีนน่ะเลยสรุปซึ้งซ่าถ่าเราโหเปว่าลาลาลงสรุปไม่ก็ไม่รู้ผีอ่ะเปย่าลาลาลงสรุปไม่ได้บาเพียเปย่าดูเนี่ยฮะเป็นโหลงเอ็งก็ลาลาตีอ่ะตันเนี่ยเป็นเนี่ยจองไม่ได้รู้ผีอ่ะเราโหตรุว่าโทမျိုးทมิลิผีเนี่ยผีโหเว้ยผีม้าโหลแท้นี่จาเลยเนาะครับเปย่าตอมไม่รู้รู้เนี่ยสอเปียเมยได้คันจารไม่ได้บาเพียหมอจานะดูเนี่ยฮะเยกั้นอยู่ตอมไม่รู้เนี่ยจองไม่ได้บาเพียผีอ่ะเปียนน่ะเลย ดีโลดิผิดจักเหมือนกันเออเตยอดีเนี่ยไม่ดีเนี่ยดูอ่ะอภิโชคอีตะမျိုးสีถั่วละมาเว้ยสุทินชาเลยอ๋อครับไม่ดีวุล่าโหลเมยได้คันจ้ะรอดีบาเลยพะยาเด้เออยีเสียลุตะหลุผิดไม่ดีวุล่าสมมาดีบาเลยพะยาติยะล่าสรอกไม่ดีบาพะยาอ๋อดีโลผิดอ่ะโหด မတိဘူးလားဆိုတာနေတရားမှာမတိဘူးလားဆိုတော့ဒီပါလေဒါဖြင့်ဘယ်နေဘယ်ရဲ့တရားမှာတည်ရလားလို့ဆိုတော့မတိပါဘုရားဖြစ်တယ်ဒီမေကွန်းတူတူလေးဟာမြတ်စွာဘုရားကသောသမလက်တင်ထားပေးခဲ့ပုံရပါတယ်ဂျန်တဲ့လူတွေကမေကွန်းတာဖြစ်လေဘဝတစ်ခုဟာသေဆုံးခြင်းနဲ့အဆုံးသတ်ပြီးနောက်တဲ့ဘဝတစ်ခုထပ်ပြီးတော့ခရီးဆက်ပြီးတော့နေကြတာဖြစ်လို့တန်တရားထဲမှာခရီးသွားနေတဲ့အကြောင်းကိုမြတ်စွာဘု
ဒီနေ့တည်ခြင်းကြောင့်ဟောမယ်ဆိုမှလမ်းမှာတည်သလားရှင်သလားတော့မသိဘူးကာတိုက်တော့တာတွေ့ခဲ့ရ။အေးလူတွေကလည်းညကြလို့ရှင်လမ်းလေကောင်မှာရပ်ပြီးတော့နေကြ ဟိုဘက်ကကာဒီဘက်ကကာလာတဲ့နေရာလမ်းပေါ်မှာရပ်ပြီးနေတာအလွန်မှအန္တရာယ်များတယ်ဟိုဘက်ကကားမီးရထိုးလိုက်ဒီဘက်ကကားမီးရထိုးလိုက်အလဲကောင်မှာပျောက်တယ်အရင်တော့ကခုံကြီးတွေပါလဲဒီလိုပဲလမ်းလေကောင်ရပ်နေတော့ကားတိုက်တော့ဘူးလားကျုံရဘူးလေအဲ့ဒါကြောင့်မို့လို့ဒါလည်းပဲခကြီးလမ်းသွားတဲ့ပုံစံတွေကတတိထားတဲ့နယ်ပေါ့အန္တရာယ်ကိုကုမယ်ဆိုရင်မြန်မြန်ကူ ဖြတ်ပြီးတော့တချို့ကကိုယ့်အိမ်ပေါ်လမ်းလျှောက်နေတယ်လို့ပဲကူးနေတာဟုတ်ကားလာတဲ့ဘက်ကိုမကြည့်ဘူးကိုကြည့်နေတဲ့ဘက်ကြည့်ပြီးကူးတယ်တချို့ကနေကြခလေးတက်ပြီးတော့ဟိုမှာတချင်းဆိုပြီးတော့သွားတာရှိသေးတယ်နော်အဲ့တော့အန်ရဲ့အနော်များတယ်ပေါ့ကူးမယ်ဆိုရင်နှစ်ဖက်ရှင်းပြီးဆိုရင်ခတ်တုတ်တုတ်ကူးဘယ်ရောက်တော့မှအေးအေးဆေးဆေးနေအဲ့ဒါလိုမဟုတ်ဘူးလမ်းလေကောင်မှာမတ်တက်ကြ
ตะดั้นสีหลุตีดาတော့ถ้าတော့ဘဝဒီကုန်းတစ်ခုချုပ်ငိမ့်တော့တะดั้นสีหลุตีดาဟုတ်နံပါတ်1ตีချင်းอ่ะตะดั้นสีအောင်နေပြီးတော့ตีရတယ်ဒီမှာလောကမှာအလွန်နေတယ်လို့ပြောအောင်ပါဟုတ်နောက်တစ်ခုဘာကြောင့်ตีကြတော့လို့ဆိုတော့ကံမဲ့ခရီးနာလူဘဝကိုပုတ်ပေးလိုက်တဲ့ကံကအလွန်အားနေတဲ့ကံဖြစ် ထိုကံကနေပြီးတော့ဘဝတစ်ခုဆုံးနေချင်အောင်ဆက်လက်ပြီးတော့မထိန်နိုင်ဘူးတဲ့ဆိုပါတော့လူဘဝကိုပုတ်ပေးလိုက်တဲ့ကံကအားနေသည့်အတွက်ကြောင့်လူဘဝတက်တန်းဟာတရားတန်းဖြစ်ပေမဲ့လို့ထိုပုဂ္ဂိုလ်ဟာ20-30လောက်နဲ့တည်သွားတယ်ဘာဖြစ်လို့လဲရှေ့ဆက်နေဖို့ရသူကံမရှိတော့ဘူးကံရဲ့အထောက်ပံ့မှုကိုမရတော့ဘူးဒီလိုကံကုန်လို့တည်ရတဲ့ပုဂ္ဂိုလ်မျိုးကလည်းရှိသေးတယ် ဘာကြောင့်ရဲ့လို့မဟုတ်ပဲနဲ့ငယ်ငယ်ရွယ်ရွယ်နဲ့တည်ဆုံးသွားတဲ့ပုံကိုယ်လေးเนาะမှန်ပါဗျာကံကုန်လို့တည်တယ်လို့ပြောအဲ့ဒီလိုပုံကိုပြောလဲရှိတယ်တက်တန်းမစိတ်ခင်ခုနဥပ္ပစီရကတော့ဘာလို့တစုံတစ်ခုသောအကြောင်းကြောင့်မဟုတ်ပဲနဲ့တက်တန်းမစိတ်ခင်ပဲယောဂါရပြီဖြစ်စေအကြောင်းတစ်ခုကြောင့်ဖြစ်စေတည်ဆုံးပြီးတော့သွားကြတယ်ကံမဲ့ခရရကုသိုလ်ကံက တလောက်ပဲသူ့အသက်နေခွင့်ပေးလို့ငယ်ငယ်နဲ့တည်သွားကြတယ်ဒီလိုပုဂ္ဂိုလ်မျိုးတွေလည်းရှိတာနောက်တစ်ခုကတော့ဥပယခရဥပယဆိုတာနှစ်မျိုးစုံတက်တန်းကလည်းကုန်နေတဲ့ကံကလည်းကုန်နေမိစာကုန်စီခန်းလို့ပြောကြတယ်
ဒီမှာဩသူကတော့မိစ္ဆာကုန်စီခမ်းပဲမိစ္ဆာလည်းကုန်တယ်စီလည်းခမ်းသွားတယ်မိတော်ကလေးကငြိမ့်သွားဘဝတကူကကံနဲ့ကုန်သွားပြီတဏ္ဍာနဲ့ကုန်နေပြီဒါကြောင့်မလို့တေဆုံးသွားတယ်မိစ္ဆာကုန်စီခမ်းနောက်စတုဒ္ဓတကူကဘာလို့ဆိုဥပ္ပစီရကကံမှုလားဥပ္ပစီရကဆိုတာဆက်လက်ရှင်တန်ခွင့်မပေးပဲနဲ့ ဖြတ်တောက်ဖြစ်တဲ့ကံသို့မဟုတ်အကြောင်းတရားတစ်ခုခုဥပ္ပစီရကံမိမိရဲ့လောက်ရကြောင့်ဖြစ်စီဒီဘဝလောက်တဲ့အကုသို့ကြောင့်မိမိရဲ့လောက်ရကြောင့်ဖြစ်စီအတိတ်ကပါလာတဲ့တစုံတစ်ခုသောအကြောင်းတစ်ခုကြောင့်ဖြစ်စီလူတွေဟာတည်နေမရှိခင်ညာတော်အမြင့်ပြောကြတာတော့တည်တယ်ဆိုရင်တည်နေစီလို့တည်တယ်လို့ပဲပြောနေကြတယ်နော် အဲ့တော့တေရမှာကဥပမာတွေ့ရတဲ့တန်တရားဆိုရင်ဒါသူတေတေရတရားပြပါတေရမှာမို့ဘွားတစ်ခုမှာဒီကံကအယူမပေးဘူးအဲ့လောက်ကြီးအောင်မရှိဘူးဆိုရင်တော့ဒီတဲ့တူပြီးတော့တေမှာပဲသို့တော့လူဟာအသက်လက်ရှင်နိုင်တယ်ကံကလည်းရှိနေသေးတယ်ဖြတ်တောက်ပြီးတော့ဝင်ရောက်လာတဲ့အကြောင်းတစ်ခုကလည်းပြီးတော့နှိမ့်ဆက်လိုက်လို့တေသွားတာမျိုး ဥပ္ပစီရကံနဲ့သိတယ်ဆိုအစီးတဲ့နဲ့သိတာမျိုးပေါ့အစီးတဲ့နဲ့သိတာမျိုးလေဥပ္ပစီရကံနဲ့မှာထက်တယ်အတိတ်ဘဝကံကြောင့်ဖြစ်စေခုပစ္စုပန်လောက်ရဲ့ကြောင့်ဖြစ်စေလူတယောက်မှာဈာကာလမှာလူတက်ခံရတယ်သူများရဲ့အလုံးလားမရောကသူများလက်ချက်နဲ့သေးတယ်နော်ကိုယ့်ဘာကိုယ်လက်ချက်နဲ့ကိုယ့်ကိုယ်ကိုစူးစိုက်လုပ်တယ်ကိုယ့်ကိုယ်တတ်သေးတယ် အဲ့ဒီလိုပုံကမျိုးတွေဟာဒါဥပ္ပစေရကလို့ပြောတယ်။ဒီစလုံးကလုံးအကြောင်းကြောင့်ဖြစ်သွား။ကားတိုက်လို့သေးတယ်။ဒါလည်းဥပ္ပစေရကပဲ။လေညာပြက်ကြလို့သေးတယ်။သင်္ဘောနေလို့သေးတယ်။မုန်တိုင်းတိုက်လို့သေးတယ်။သင်္ဘင်လဲကြပြီးပြီးသွားလို့သေးတယ်။အမျိုးစုံပဲ။ဥပ္ပစေရကကံရဲ့ဘဝတစ်ခုရဲ့အကြောင်းကံတစ်ခုဖြတ်တောက်လိုက်တာလို့ပြောတာ။ဥပ္ပစေရကဆိုဖြတ်တောက်လိုက်တာ။ အဲ့ဒီတည်းမဲ့အကုသိုလ်ကံကြောင့်မိမိရဲ့လောက်ရကြောင့်မာယွနဲ့လောက်ရကြောင့်ကိုယ်ဘဝတစ်ခုလုံးကိုကံဖြတ်တောက်ပြီးတော့သေသွားတယ်ဆိုတာလူတွေသာမကဘူးနတ်တွေလည်းရှိတာဥပ္ပစေတ္တကံနဲ့သေတယ်ဆိုတာနတ်တွေမှာလည်းရှိတယ်ကကုသန္တမြတ်စွာဘုရားလက်ထက်တုန်းကဒုတိဆိုတဲ့မနတ်ကြီးရှိတယ်အဲ့ဒီမနတ်ဟာရှင်သာရိပုတ္တရာအရှင်မောကလံရဲ့အတိတ်ကဘဝတစ်ခု အဲ့ဒီဒုတိမာနအကြောင်းမာရတ္တိစနိယတုံးပါရှိတယ်။မေစီမာပန္နတမာရတ္တိစနိယမနတ်ကိုချိန်ွားခြင်းဆိုတဲ့တုံး။အဲ့ဒီတုံးတန်စားဖြစ်လာပုံကတော့တနေ့တော့ရှင်မောကလံတော့အကြောင်းလေးပါတယ်၃နေစဉ်ရှင်မောကလံရဲ့ဗိုက်ထဲကိုမန္တကဝင်နေတယ်။ရှင်မောကလံကဗိုက်ကလေးတိလေးတိဖြစ်နေတယ်။ဘာများဖြစ်နေပါ့။ မနက်ကလည်းကိုယ်လေးချိန်ညားတဲ့တဲ့ချက်။တေးတေးလေးဖန်ဆင်းထားပြီပဲလို့သူ့ကိုယ်လေးချိန်ရှိပေါ်ရတယ်။ဘာတဲ့မှာတေးတေးလေးတေးနဲ့ကြောင်းထဲဝင်ထိုင်လမ်းချောင်းရင်းကနေ။အားမိုက်ထဲဘာဖြစ်နေတယ်မကြည့်လိုက်တဲ့အခါမန္တကဝင်နေတာ။အဲ့ဒီတော့ပြောတယ်ဟဲ့မန္တနေကမညှင်းဆဲခြင်းနဲ့ဖရာကိုလည်းမညှင်းဆဲခြင်းနဲ့ဖရာရဲ့တပည့်တွေမညှင်းဆဲခြင်းနဲ့ငါမြင်တဲ့ထွက်လို့ပ
ตะกาจ้ามายัดนี่ดิไม่ตั้วเว้ยไอ้นี่มาชิมอกกลางกันดีกองมะหุติยุคติจั้นนี่ดิทุกข์นี่ไปတော့มั้ยเนี่ยดูเลยสุบิ๊ดตู้ฉ่อแต่อันนี้เนี่ยสุญญุษัตเนี่ยงาตู่ว่ะเนี่ยอะยังบัวรงอ่ะงาเนี่ยนำมากันเห็นเนาะกาลีลุกขอเนี่ยงากาลีเนี่ยตาเนี่ยเออแล้วนับเปลี่ยนมาตานี่ตะมี้นี่ชื่อดล่ะลูกไม่มั้ยสมมุติ ดูนี่โลมวยพ้อล่ะเนี่ยตาตะมี้ก็ไม่ใช่ดูนี่โลมวยพ้อล่ะเนี่ยตาตะมี้ก็ไม่ใช่ตะจำแม่มาตาฤทธิ์ใช่เลยไอ้ตาฤทธิ์อ่ะบลุลุ่ยได้ตาฤทธิ์ตรงนั้นรู้สึกดีกว่าอกุโลกองค์ลุ่ยแต่ปกโกฤทธิ์อ่ะปกโกอมุญูชื่อแท้แม้ตะจำแม่ตามชื่อให้แม่ปกโกอ่ะตะจำแม่เนี่ยยิงกวนแท้มาตั้วไปแล้วปွားกันเนี่ยพอยิงกวนแท้มาปอรู้สิตาโลตามมา
ရှင်ကွယ်ထဲမှာဘွားကနေဖြစ်တာတခြားနေရာတွေမှာဖြစ်ရင်တခြားမျိုးစားတွေမှာပါတော့အဲ့တော့ကာလီရဲ့သားဆိုတာလေကာလီရဲ့ကာလီနာသမီးရဲ့ရှင်ကွယ်ထဲမှာသွားဖြစ်လို့ကာလီရဲ့သားလို့ခေါ်လိုက်တာပေါ့အဲ့ဒီဒုတိဆိုတဲ့မန္တကဘလောက်ဆိုးလုံးဆုံးလို့ရှိ တက်တက်မဲ့နောက်ရှက်ကကုသနာမြတ်စွာဘုရားလက်ထက်လူတွေကိုသူကစူးစမ်းကျင်တာသူတည်တနာသမားနဲ့တူပါစူးစမ်းကျင်တယ်ဒီယန်းတွေကိုတခါတော်ဝါတွေကတိတ်ပြီးတော့လူကောင်လို့ရင်လို့လို့ဘာဖြစ်မလဲဆိုလူတွေရဲ့ခန္ဓာကိုယ်ဝင်ပူးပြီးတော့ယန်းတွေကိုလှူကြတယ်ပူဇော်ကြတယ်ရှ िख ိုးကြတယ်ကိုးဝယ်ကြတယ် အဲ့ဒါတွေကလူတွေရဲ့စိတ်ဓာတ်ကိုဖန်ကြည့်ပြီးတော့လုပ်ပြတယ်။အာလူတွေကဘုရားသောအကြောင်းတည်းလှူကြတန်းကြဒီလိုနေကြ။တင်းတဲ့လူတွေနတ်ပြေရောက်။ကျွန်တော်မြန်မြန်နတ်ပြေရောက်တယ်။သူရဲ့သွေးဆောင်ဖြားရောက်မှုနဲ့လူတွေကလုံးကြ။အဲ့လိုလုံးတဲ့အခါမှာမြတ်စွာဘုရားကယဟန်တော်တွေကိုဘာနဲ့ခုခံခိုင်းထားတော့စိတ်ဓာတ်ရေးရတဲ့ပတ်သက်ပြီးဘာနဲ့ခုခံခိုင်းထားတော့ဆိုရင်အတုပကမ္မထံပေးပ
ဒီကနေ့ခါလောဘတွေဖြစ်မှာဆိုလို့ဖြစ်ရအောင်လို့ဆိုပြီးတော့အတုပတ်တော်မျိုးပေးထားတယ်အဲ့ဒါနဲ့ခုခံထားတော့ယဟန်တွေကတုံလုံးမှုမရှိဘူးမရှိတော့သူကတက်ကနေပြောင်းတယ်ယဟန်တွေတုံလုံးအောင်ငါဒီတစ်ခါတော့လူတွေရဲ့ကိုယ်တွေကိုဝယ်ပို့ပြီးတော့ယဟန်တွေကိုဆဲမယ်ခဲနဲ့ပေါ့မယ်ဘယ်လိုမှမတမ်းဘူးအယောသိမပေးဘူးဆိုပြီးတော့အဲ့ဒီလိုတစ်ခါပြောင်းပြန်တယ် ပြောင်းတဲ့အခါကျတော့မြတ်စွာဘုရားကလည်းယဟန်တွေကိုသုံးပါတယ်အေးမေတ္တာဘာဝနာပွားပြီးတော့နေကြတယ်ဆိုတော့ယဟန်တွေကဘာမှမဖြစ်ဘူးအေးလူတွေကတော့ယဟန်တွေတွေ့ရင်ဆဲကြရေးကြခဲတဲ့ပေါက်ကြတဲ့အဲ့ဒါလိုလုပ်တယ်အဲ့လိုလုပ်လဲယဟန်တွေကမေတ္တာဘာဝနာပွားနေသည်အတွက်ကြောင့်ဘာမှတုံ့လုံးခြင်းမရှိပြောင်းလဲမှုမရှိတဲ့အနေအထားကိုမြင်ရတဲ့အခါကျမနာကြီးကစိတ်တူလာ စိတ်တုံးလာတဲ့အခါကျသူလောက်တာတွေမအောင်မြင်တော့သူဘာလို့ရှင်တော့ဆိုလူတယောက်ရဲ့ခန္ဓာကိုယ်မှာဝင်ပူးပြီးတော့ကကုတ္တနာမြတ်စွာဘုရားသူနောက်ကပါလာတဲ့တပြိဝိထုရသင်္စီဝရှင်သာရိပုတ္တရာတို့အရာရှိတဲ့ဝိထုရဆိုမထေရမြတ်စွာဘုရားနောက်ကသဘေကလေးပိုက်ပြီးတော့ဆုံးခံကြွား ကလေးတယောက်ထဲဝင်ပူးပြီးတော့သူကနမ်းမရခဲနဲ့ကောင်းပြီးတော့အဲ့ဒီယဟန်တော်ကိုခဲနဲ့ပေါက်တယ်တသက်မဲ့နော်ခဲနဲ့ပေါက်တဲ့အခါကျတော့ကောင်းမှန်တယ်ကောင်းပွဲဆိုတော့ဟောကောင်းမှန်လို့ကောင်းပွဲပြီးသွေးဖြာထွက်တဲ့အခါမြတ်စွာဘုရားသခင်ကိုရောမြတ်ကကုသနာမြတ်စွာဘုရားတိလိုက်တော့ဒါကလေးပေါက်တာမဟုတ်ဘူးမန္တပေါက်တာဆိုသိပြီးတော့မြတ်စွာဘုရားဒီကိုလုံးနောက်လဲ ဘုရားကိုယ်တော်မြတ်များဇက်ကနေနောက်လှည့်လို့မရဘူးတဲ့လှည့်လို့ရှင်နာခပါတော့ခိတလို့ခေါ်တယ်ဆင်များဟာနောက်ကိုကြည့်ရင်ဒီကိုလုံးလှည့်ရဆင်ကဇက်ကတူတူလေးပဲဘယ်လိုလုံးလှည့်ကြည့်လို့ရခွေးလိုဟုတ်လားစိတ်တို့ကြတော့နောက်လှည့်လို့ရနော်ဆင်ကြတော့ကြည့်ကျင်နေဆိုရင်ဒီကိုလုံးကြီးလှည့်ရအဲ့ဒါလိုပဲမြတ်စွာဘုရားလေးကိုယ်တော်မြတ်ကြည့်ရင်ဒီကိုလုံးနောက်လှည့်လိုက်ပြီးတော့ แกบ่าวเนี่ยกะเล็บแม่มานะกูฉิบิ่ดเปียวเอ้ทุติมานะแม้อไตตาริล้นลาบิดาเว้พะย่ะเปียวเลยแม้ล้นล้นลาบิมานะก็ดูลุ่ดตาบ่ฮู้โลเถิงก้าวเถินเลยยัสสอพะย่ะก็ไอ้หลูแลอเมจ้าบิ่ดเสร็จแล้วตั้วละยอมพะย่ะเยพะย่ะก็แม่นน่ะกูเป็ดเลยแห่ไล่ทานในใจเนี่ย မန္တကြီးကပူလာရေလောင်လာရေဆိုမြေမျိုးသွားတာချက်ချင်းဒါသူလုံးတဲ့လုံးရကအလုံးကိုဆိုးွားရုပ်မှသွားပြီအမတန်စင်ကြယ်ပြီးတော့မြင့်မြတ်တဲ့ယဟန္တာပုဂ္ဂိုလ်ဟောသူဖြစ်မှလိုက်တာဟုတ်အဲ့ဒီမန္တကြီးကချက်ချင်းအဝီစင်းကြီးရကြသွားတယ်ဒါဥပ္ပစေကကံတော့ခေါ်တယ်ဘဝလုံးရကြောင်းမလို့ချက်ချင်းကြီးအကျိုးပေးသွားတယ်အလားတူဟာတွေလည်းရှိတယ်အားလုံးလည်းသိကြပါ စိန့်သမာနမြေမြူသွားတာတို့ဒေဝရမြေမြူသွားတာတို့ဒေဝရရဲ့အဖေတုပ္ပဗုဒ္ဓဘုရင်ကြီးမြေမြူသွားတာတို့
evidence in Jerebogu, Pin Maloshi. Chachini Upis Gaganga, that Gondi Tiam song even at the carret. Do you ever work? The coup, chat up like it. Chat up like you. So what a water coup, yop was it. Hey, Adam Yulu, a ladu, who took the coup on a Saraga story in Matuya? Who be see the Gagan of your arm? Seduara Sassara, she. Seduara, the Gali Vow, never be had a son. The Gali Vow, she did. Erisa Langa, the Chamo, who got one yes of your letter dog, Kagalaruma. Got one yes of Yaya, the Arama, Nalu, Migan Pagani, and thought of him should be to get the rock on it. Tangriya mui thare, namega meida mui ne kahare. Ei mui thare tangriu, bigeniya tangriu chilo somare. Ada piyapone chinchau ni de tiari na, alu dangri lo tiari sa. Ubo dangri lo sa tiari na ne, piora. Lewa lam kamu ga. มารพุเนี่ยอุโบสถ์เหมือนมารพุเตียนามาเลยสุดแล้วยิ้มไปเออเมียเนี่ยเราตามเมียโชว์หมอพี่แล้วตะนี่จ้ะเรา เจ้ามาย้อนได้ไอ้ขาจ้ะเราเตียาเว้ยนี่บาดิชื่อได้ไว้เตียาเว้ยไม่จ้างเอาเด่นเนี่ยตั้วอยู่แล้วจองไปบีไอ้ล่ะนาได้ขอสู้ไอ้ขาแล้วผิดๆมันเนี่ยจ้ะเรามีเงินลงได้ปกกว่าเรางาต้าเราญาติเตียาฮ้อได้ธรรมดิกาโหไอ้เป็ดล่ะมาเว้ยเลยสู้อยู่แล้วซ้าไว้ต้องไปเปลี่ยนท่าเนี่ยลิ้นเจ็ดทีเนี่ยงาต้าเราเหล่มมาล่ะเรามาเว้ยมันเนี่ยจ้ะเราญาติไอ้หว่าไอ้พี่แล้ว ไอ้เปลี่ยนยောက်ฉะซอยไอ้เปลี่ยนยောက်ละอยู่แล้วเบเบรงธรรมดิกะไปพ่อนี่ก็ไม่เป็นแกอูล่ะสิบาลุโพแล้วบ่ไอ้น่ะเนี่ยตู้มีเกณฑ์เนี่ยแกงาตาญาก็อุโบสถ์ทาอะไรย่อญากูเลยยังต้องเลยอ่าขะญาญาเจ้ากูเตียนาตั้วเลยสิงวยตะทองไปไปเปล่าไอ้งวยตะทองไปไม่รู้บ่งวยตะทองไม่ยังไม่เช็ดไม่ตอกอูสอ มีเงินเนี่ยเวทช่องลงเลี้ยวชื่อชาบีแกตอกบ่กวยฮอดแกเวทช่องลงไอ้จําบ่ตอกเนาะเวทช่องลงอยู่พี่แล้วตอกเลยเอ้อมีเงินเนี่ยตอกได้บ่ตากับไม้แม้ดิรู้เล่นชื่อมาเว้ยสมมาลงเนี่ยเอ้อมีเงินเนี่ยเราสมมาสมมาไม้แม้ดิตาตะบี้สอเลยชื่อไหนเสียตะมาบลาวกองๆตะเบ้อ่ะเลยก้องนี่มากองหมด ดาวหมดคราวนี้พ่อพี่เจ้าอ่ะซูก้อนเนี่ยกูรอดีดิตะเรียนจ้าเลยสมมุติอ่ะเบเจ้าด้วยซูเลยเนี่ยเปล่าพ่อพี่ก็ไม่ได้ไม่รู้ไอ้ลูกเปล่าสรรค์สมมุติดีกว่าก็เบเจ้าด้วยดูดีกว่าก็ซีรวนเจ้าด้วยเบลูกไอ้เราสมมุติซีรวนเจ้าอ่ะปิดเตียนมะล่ะดีกว่าปิดเตียนมะล่ะติชั่วเบเจ้าด้วยสมมุติเจ้าโหปกขับพี่แล้วเปล่าได้สิอ่ะโห เออดาริก็ไม่ใส่หูตัวเราก็มาตาตะมีไม่กองวิบากองตะเบะไม่กองเสียกองสุบิแล้วข้องหมอรู้ยောက်ล่ะเนาะเออแล้วสิดีกว่าไม่กองไม่ยากองยောက်มาบ่เออแล้วจะเราฉันท้าจ้ะเออตะชั่วจะเราตื้อโกไกกันปุ๊บရှင်เนี่ยใส่เนี่ยไกกันရှင်เนี่ยใส่ญาติไกกันရှင်เนี่ยใส่แต่เจ้าบ่รู้พ่อพี่รู้สาได้มา อุปริตมัตตเมวาหิอัตตาดีนาปราดีนาเนี่ยอุปริตมัตตเมวาหิปรายัตตานิเวลัญญะลุฏฐาติเป็นเนี่ยเสียธรรมะเนี่ยปัตติบาเลยเนี่ยอัญญาตัปปะตัมปัตติอัตตาดีนาเมวาอารมณ์ออมเหมือนกูก็บ่มาหมู่ดีบาเลยเสียธรรมะสรแล้วสมมุติอ่อละปี้อยู่น่ะตาวันชื่อเลยลูกดิโลပြောอ่ะ อาจารย์ออมเหมือนกูก็กูเนี่ยใส่เลยป้ออมเหมือนกูจาชมกูก็กูเนี่ยไปใส่เลยดิโลโซดาปูพี่แล้วเล็ดไปจ้ะปูพี่แล้วเล็ดไปจ้ะ
เออมันนี่ไม่ได้วินัยกะสรมวยเล็กตะชองย่าได้ขาจรตัวอะยาวเหมือนเสื้อวินซ่าတော့มวยเล็กตะชองเย็นนี่ลงพี่တော့อะยาวเหมือนลงได้ถ้าไม่จ้างเกินตื้นเสร็จลงยาตื้นเสร็จย่าได้ขาจรตรุไอ้มาแล้วดิตาลีเดียวชื่อตื้นเสร็จย่าได้ขาจรตู้เมียวเปล่าเลยเป็นเลยขี้ผัดพี่တော့เต็มหม้อเนี่ยเป็นเลยขี้ผัดพี่တော့อะยาวเหมือนลงไปบ่ ဒီမှာလေလို့အားမရဘူးပင်လည်းခကြီးနဲ့သွားမယ်ဆိုသူ့အမိကတားတယ်ငါသားအိမ်မအများကြီးမင်းတယောက်ထဲပဲတို့ပစ္စည်းတွေအများကြီးရှိတယ်ပင်လည်းခကြီးဆိုတော့အမတန်အန္တရာယ်များတယ်မသွားပါနဲ့ဆိုတော့မရဘူးမရရုံနဲ့မကဘူးအမေကရှေ့ကနေကဆွဲထားတဲ့အခါကျတော့အမေကိုတွန်းလဲထိုးချိန်ပြီးတော့အမေဘော်ကကြော်ပြီးတော့အဲ့ပင်လည်းခကြီးကိုထွက်သွားတယ်ဒါသူစော်ကားခဲ့တာနော်အမေကိုထိုးချိန်တွန်းလဲပြစ်ထားခဲ့တယ် ဒီကင်ကမသွားဖို့မရတော့အတင်းတားအတင်းတားတဲ့ကအမေကိုတွန်းလဲထိုးချိန်ပြီးတော့ထွက်သွားတယ်အဲ့ဒီကနေပြီးတော့သင်္ဘောပေါ်တက်ပင်လည်းခကြီးဖြတ်တဲ့အခါမှာပင်လည်းတဲ့ကသူတို့ရွက်လေကြီးကအเจ้าမဲ့အเจ้าရှာမတွေ့ပဲနဲ့တခုတော့အเจ้าကြောင့်ပင်လည်းပြင်ထဲမှာခုခေတ်လို့ဆိုရင်ဆက်ပြက်သွားတယ်ပေါ့အဲ့တော့ဆက်မတက်တော့ပင်လည်ကြီးကပင်လည်ထဲမှာ တင်မောကြီးကအောက်ကညိနေတယ်လို့ပဲယက်နေတယ်ဘယ်မှမောင်းလို့မရတော့ရွှေ့လို့မရအဲ့လိုဖြစ်တဲ့အခါကျတော့ဘာလို့ကြတော့ဆိုလို့ရှိရင်ဟောဒီတင်မောပေါ်ပါလာတဲ့လူတွေထဲမှာလူယုတ်မှဆိုတာရှိလောက်တယ်သူ့ကြောင့်မလို့ဒီလိုဖြစ်တယ်မဲချမယ်ဆိုပြီးတော့မဲချတယ်မဲချတဲ့အခါတုံးညိတိုင်တဲ့သူ့ကြီးပဲကြမဲကသူ့ကြီးပဲပေါ့သူ့ကြောင့်မလို့ဒီတင်မောကြီးဒီလိုဖြစ်ရတယ်ပေါ့ အဲ့ဒါနဲ့ကဲမင်းကိုသူဆက်ပြီးမခေါ်နိုင်တော့ဘူးဆိုပြီးတော့ဖောင်သေးသေးလောက်ပြီးတော့အဲ့ဖောင်ပေါ်တင်ပြီးရေပေါ်ပြစ်ချလိုက်တယ်သူလက်ချပြီးတော့တင်မောကြီးကထွက်သွားတယ်အာကုတုများနော်ကြောက်ချထားတယ်အာကုတုကကြိုးပေးပြီဆိုတော့အဲ့ဒီဖောင်လေးကိုစီးပြီးတော့သူသွားလိုက်တာလေတဲ့ရလှိုင်းပုတ်ရနဲ့ပင်လေတဲ့ကမျောပါသွားရင်ကနေဂျွန်လေးတစ်ဂျွန်ရောက်တော့ အဲ့ဒီဂျွန်လေးတစ်ဂျွန်မှာငွေဖိမ့်မှန်ဖိမ့်မှန်နဲ့ဝိမာတိကပြိတ္တာမတွေသွားတွေ့တယ်တွေ့တဲ့အခါကျတော့ဝိမာတိကပြိတ္တာမတွေကသူ့အကျွေးမွေးစောင့်ရှောက်ပြီးသူအဲ့ဒီဝိမာတိကပြိတ္တာမတွေနဲ့ပြောလို့အဲ့မှာနေတာဝိမာတိကပြိတ္တာမတွေကခொနှစ်ရက်နတ်စည်းစိန်ခံစားပြီးခொနှစ်ရက်ကျတော့ငယ်ခံကြရ တတ်တော်ရီရဲ့ကံကြမ္မာဆိုအလွန်ထူးဆန်းတယ်ခொနှစ်ရက်နတ်သမီးကဲဆိုစီးစိန်ခံစားရပြီးတော့ခொနှစ်ရက်မြောက်တဲ့အခါကျတော့ငရဲခံသွားကြရတယ်ဒီကတော့မှစောင်းတုံးလေးဖတ်ရသေးရပြန်လို့ရဲ့ဇာလန်းနေတယ်မှာအဲ့ဒီရွာတွေရွာရောက်သွားတော့အဲ့ဒီရွာကလူတွေက ညနေနေဝင်ပြီဆိုတာနဲ့တပြိုင်နက်အေးထွက်ကြအေးထွက်ကြအေးနဲ့အကုန်လုံးတရွာလုံးကျွတ်ထွက်ကြတယ်ထွက်ပြီးဘယ်သွားတာတော့ဆိုမိဘုံကြီးတစ်ခုရှိတယ်အဲ့ဒီမိဘုံကြီးတဲ့သွားပြီးခုံဆင်းကြရတာဆိုပဲမနေ့မိုးလင်းတော့မှပြန်လာကြတယ်ခုံခုံချပြီးတော့အဲ့ဒီလူတွေကအော်ကြဟေးကြငိုကြနဲ့တညာလုံးအဲ့လိုပဲမိဘုံနဲ့ခုံဆင်းမိလောင်ကမနေ့မိုးလင်းတဲ့အခါကျတော့အေးဆေးဆေးနဲ့ညော်တဲ့ပြန
ไอ้จ้องไงนี่มาไอ้เจตตาฤวิมานิกาเจตตาฤก็คนเนี่ยดีๆซีเซ็งคันซาไปคนเนี่ยเหมี่ยวเนี่ยอาการจ้ะแล้วตู้ก็เปล่าทางเลยล่ะบ่โดคนเนี่ยเปลี่ยนปั้นล่ะแล้วมั้ยเออดีมาไม่เปลี่ยนไม่อีกนี่สรุปตัวเดียวแท้เปลี่ยนเนาะไอ้ผ่องนี้ซีไปแล้วชื่อคลีเสร็จตัวไปเลยได้เหมี่ยวตัวแล้วแต่คันจ้องๆยောက်ได้อาการจ้ะแล้วปรัญญาไปมันเนี่ย เวมาริกาเจตตามา600เนี่ยแต่คันเคยครับคนละ6ลีหยกอู้600บ่ทีนี้โตดอะไรมาแล้วเวทุกๆเวตรุก็เลยคนเนี่ยซีเซ็งคันซาคนเนี่ยไงแยกคันอ่ะผิดดิเยสีโลตุติยเอาแท้นี่เนี่ยเปลี่ยนได้คันจ้ะแล้ว6คลีเสร็จดิสิทธิ์ได้คันจ้ะแล้วชวยไปมันนี่เนี่ยแต่คันด้วยเปลี่ยนได้600หยกเออดู
Nibalu died than a medieval and Chacho Vidana, now so John to join Yau de Kaja. You didn't you thought we did it? You got a bit, and I leave it. The Gabalji leave on it. Any new ye do it, Kaja, but he knew Debbie or Mena whether to say to him. Being low as a leader, I knew that one. Kanjami, what you eat in your dream, so. Any man to do with one dream also. May yet I deal, and I may yet be out. Oh, that's a may yet be out. May yet be a little die in a barn at each other, no? No long children. Any man may yet I deal, may yet candy at one dream. To come on, they know that here, Chaja lay here. To come on, come on, cut me a linear. ลีนี่တော့တွေးတွေကဖြာပြီးတော့မျက်နှာကြီးတစ်ခုလုံးတွေးရဲနေတွေးတွေပေါ့ပေါ့ပေါ့ချပြီးတော့ဒီကိုယ်လုံးတွေးစီချောင်းချပြီးဘာမှလည်းပဲခန္ဓာကိုယ်မှလည်းပဲကျိုးမှဆိုရင်ချီပြီးတော့ဆယ်လွယ်တိုင်းထားတယ်လို့ပဲကျိုးရဲချီထားတာထွက်ပြေးလို့မရအောင်အဲ့လိုခေါင်းမှာတင်းနှုံးဆက်ကြီးကလဲပြီးတော့လူတွေကိုယ်လုံးမှာချီထားတာတွေကိုသူမြင်တဲ့အခါကျတော့ဘယ်လိုမြင်တော့ဆိုရင် ဖက်ရှင်အလှလေးပေါ့ဒီဇိုင်းလာကောင်းကွာတဲ့ဂျပန်ကြီးပွင့်လို့တကူလုံးနေပဲဒါဒါတွေလိမ့်ထားလိုက်တာပေါ့မိတ်ကတ်တွေကလည်းကောင်းလိုက်တာအဲသွေးတွေကြနေတာပေါ့မိတ်ကတ်တွေထင်းနေတယ်မိတ်ကတ်တွေလိမ့်ထားတဲ့ထင်းတယ်ထင်းတာတော့အဲ့မှာတချင်းဆိုနေတဲ့လူတချင်းဆိုနေတယ်ဘဝရဲ့အော်ဟစ်ညီညူခုံပေါ့နေတာကိုပဲအဲ့ဒါနားလုံးခုံပေါ့နေတာကိုပဲအဲ့ဒီမှာဒီပေါ့မျိုးစင်တဲ့ခုံကပ
ไอ้ไอ้มันนี่ไหนแม่เนี่ยเอ้อหลูฉินนี่မျိုးကိုကြည့်ပြီးတော့သူကဘာဖြစ်တယ်ဆိုတော့ဟာဒီလူကကဘာမှာတော့ပျော်ဆုံးလူတယောက်ပဲခင်ဗျာဂျာပန်ကြီးကျုပ်ပေးသားမှာဗျာတောင်းတာဘိုးတော်ကြည့်ဟာတကယ်ချင်းဒါဂျာပန်မဟုတ်ဘူးငွေရနေကြဂျာပန်မဟုတ်ဒါ 30 ခင်ဗျာမပေးရင်လို့နေနာပါပဲအကျုပ်မျက်စိတယ်မှာဂျာပန်ပဲဥစ္စာဆိုတော့ဟိုလူကစဉ်းစားတယ်အော်ငါဒီကောင်လဲမဲ့ငါတို့အမေစော်ကားလာတဲ့ကောင်ဖြစ်တော့တယ်ငါတော့ဝှကျွတ်တော့မှာပဲကဲလူချင်းယူတော့ဆိုခေါင်းပေါ်ကန်လိုက်တယ်တကယ်ကတော့အမားကတော့ဝှကျွတ်လို့လည်းချွတ်လို့ရတယ်ဝှမချွတ်ရင်ချွတ်လို့မရဘူးဝှကျွတ်တော့ခေါင်းကန်လိုက်တယ်နဲ့အဲ့ဒီလုံးဆက်ကြီးကပြုတ်လာပြုတ်လာတော့
ไอ้ดาเนี่ยแหละไถ่ชามาธรรมะมันดิไอ้ดาเปล่าไถ่ชามาธรรมะมันดิไอ้จ้ะเราเค้าเนี่ยจ้ะมาเปลี่ยนอยู่เปลี่ยนอยู่โลอ้อเนี่ยโหว่าไปเอาออกมามันไม่ติดหรอกเอ้อล่ะอศีลลัดละไงแยกขันอ่ะเด้อพ่อสาเร้มาတော့อศีลลัดละปုံစံမျိုးยีถ่าดูตอนแล้วไอ้ฐานยาเนี่ยตัวเตซ้องตัวပြီးတော့ဒီနေရာမှာပဲပြန်မွေးဖွားပြီးငရဲရောက်တယ်လို့ပဲယူဆရမှာ ဘာဖြစ်လို့လဲဆိုတော့လူရဲ့တရေစိတ်နဲ့ငရဲသားရဲ့တရေစိတ်ကတူမှမတူတာเนาะအဲ့တော့အရှင်လက်လက်ငရဲခါရတယ်လို့ပြောခြင်းပြောသို့မဟုတ်မိတ္တဝိနကခေါင်းပေါ်မှာတင်နှုတ်ဆက်ရက်ပြီးတော့
ลูกศิษย์เสร็จส่วนใหญ่อาจารย์นี่แหละเข้าขันได้มั้ยลูกศิษย์เสร็จมาหุ้มดอกอูเด้เออเต็นท้องเสร็จเลยတော့ตุ้ยดิอั่วหล่นพี่တော့ตูก็เลยตุ้ยไม่ได้တော့เต็มมาบ่ด่าတော့ท้องเสร็จเนาะตุ้ยหล่นพี่တော့ตูเต็มมาเว้ยไอ้นี่นอกมาတော့กรรมกุมะชิงเงยยะดาบัวยောက်พี่တော့คั้นได้ยามี ယုတ်ကိုနာကြီးကအချမ်းရနေနဲ့နာနာရောက်လာတဲ့အခါကျတော့သူ့ဘာကြောင့်ဒီလိုဖြစ်ရတယ်လဲဆိုတော့မင်းအမေပြင်ပါခဲ့လို့ဒီလိုဖြစ်ရတာလို့ယုတ်ကိုနာကြီးကဖြေတယ်။ဒါဖြင့်ကျွန်တော်ဘယ်တော့ခေအောင်ခံရမှာတော့ဒီဘုကဘယ်တော့မှကျွတ်မှာတော့ဆိုမင်းကံမကုံမချင်းခံရမယ်လို့အဲ့လိုပြောသွားတယ်။ဒါ950ဖတ်ကြည့်လို့ရှင်တွေ့ပြီနော်။အဲ့ဒါလေဒီဘုကဥပ္ပစီရကမရဏလို့ဒီလိုပြောရမှာပ
ဒီကနေ့တည်တာတွေကအများကြီးနတ်ပြည်တွေမှာလည်းရှိတယ်နတ်ပြည်တွေမှာလည်းပဲခိတ္တာပရောဓိကနတ်ဆိုတာရှိတယ်မနောပရောဓိကနတ်ဆိုတာရှိတယ်ဒီကနေ့ကဓမ္မစာရတော့မှာအဲ့ဒီနတ်တွေအကြောင်းရေးထားတာလေးရှိခိတ္တာပရောဓိကနတ်ဆိုတာခိတ္တဆိုတာပျော်ရွှင်တာအပျော်လွန်တာအပျော်လွန်လို့ဘယ်လိုဒီကဘဝကြီးကလုံးပျက်စီးသွားတယ် ဒီလာတင်းညာကြတော့အဲ့ဒီခိတ္တပရောဓိကတွေအများကြီးလာအောင်ပါဟုတ်အပြော့တော်မီတော့လူပြင်မှာလည်းရှိတာပဲအဲ့ဒီနတ်ပြင်မှာခိတ္တပရောဓိကနတ်တွေဆိုတာကာမဂုဏ်အာယုန်တွေနဲ့သိပ်ပျော်ပါပြီးတော့နေတော့စားမဲ့အချိန်တောက်မဲ့အချိန်တွေမိတ်ကုလူပြင်ကလေးတွေတောင်မှကစားနေတယ်ဆိုအမေလုပ်တဲ့လူအဖေလုပ်တဲ့လူကအတင်းခေါ်ကြွေးရတယ်လीเออนัตติมาดีได้ก้าวน่ะบ่ป้อมิวสิกนี่แหละชื่อมาเว้ยนัตติมาเลยเว้ยไอ้นี่โนนัตติมาตึกเปียวนี่ได้ปกติอ่ะนัตสรตัวตะนี้แต่คาเฉยมันซ้าอ่ะเลยนัตตุฏฐาโหเฉยมันซ้าตรุเนี่ยตัปปิตัตตะอาหารทิฏฐิกันเลยป่ะอาหารซ้าอ่ะเผ่มาจ้ะรอปิติเบิกขะปิติเนี่ยเนี่ยซ่าซ้าเสียไม่รู้หรอก นัตติจ้ะรอตรุเยขันธ์กูอ่ะกัปปลิการาหาระเบกขะอสังจังนี่ตะคู่ซ้าไปอ่ะไอ้อสังอาหารนี่ตะคู่ซ้าไปมาอตวินเนี่ยก็อาหารเนี่ยเปลี่ยนแบกก็อาหารป้องไปแล้วขันธ์ไอ้กูไม่ได้ลงไหนเนี่ยไอ้นี่ไม่ซ้าผู้ส่วนนัตติเยตันตมาชื่อปาสกะติโซส่วนอสาฉะเตติโซดะวันมีหลุเปล่าไหนนะบ่นี่ไอ้วันมีชื่อ ไอ้วัมมี่ကိုထိမ့်ပေးဖို့အစာအာဟာရကိုပုံမှန်စားအပျော်လွန်တဲ့နတ်တွေကအစာစားချိန်မစားဘဲနဲ့အချိန်လွန်သွားအချိန်လွန်သွားတဲ့အခါကျတော့ဝမ်မီကသူတို့ခန္ဓာကိုလောင်တယ်ဝမ်မီလောင်ပြီးခုခေတ်လူတွေပြောရဆိုရင်တော့အစာအိမ်ကအက်ဆစ်ဓာတ်တွေထွက်လာတယ်ပေါ့ဒါအနေမှာပေါ့เนาะအစာအိမ်ကအက်ဆစ်ဓာတ်တွေထွက်လာပြီးဂက်စ်စတိတ်ဖြစ်တယ်ပေါ့ဆေးတောက်လို့လည်းမရတော့ แล้วอสาเองลองขันยะเดลูกนี่จ้ะรอลูกเยขันธ์กูอ่ะจั้นเดเนเนจั้นเดลูกเยขันธ์กูเนี่ยดีชอบปုံมาจั้นดันเนี่ยจั้นนี่ด้วยจ้ะลูกเนี่ยตีตั้วได้ขันจ้ะรออตรงไหนที่จั้นเนี่ยนัตติเยขันธ์กูอ่ะเอลุไม่รู้เลยลูกเยเมษีเนี่ยเนาะไม่เห็นย่าละอ๋อเต็มมวยเลยเต็มมวยพี่แล้วตรุขันธ์กูอ่ะตีตั้วเองแล้วไปเปี่ยวตั้วบ่มาจั้นเยอะ นั่นอลองซะนั่นซะมาตาชะเสียอะไรไม่รู้กูเตเสียอะไรไม่ရှိตะโจเสียอะไรไม่ရှိนั่นมาอาตวะยินแล้วไม่รู้เนาะตีตั้วยินเปี่ยวมาแล้วตะคามีดอกกระเลงเจ้งเลยโหลเจ้งก่อนเอ้หนูนี่จ้ะတော့မဟုတ်ဘူးစားထားတဲ့ဟာတွေကနေပြီးတော့အတုံးလိုက်အခဲလိုက်ကြီးဖြစ်ပြီးတော့จ่ายရင်တယ်ကုรุษาရုပ်กระละเนาะကုรุษาရုပ်กระละဆိုတာကြီးကိုตะโจနေရတယ်ตะโจသေးကြီးတက်လာ အဲ့တော့အဲ့ဒီနတ်တွေရဲ့ခန္ဓာကိုယ်ကအလွန်သိမ်မွေးသည့်အတွက်ကြောင့်သူတို့ရဲ့ပဂတိယုတ်အစင်းကိုလူသားတွေကမျက်စိနဲ့မမြင်လို့မရဘူးလေသူတို့ကယုတ်ချမ်းဖန်ဆင်းပြတဲ့အခါကျမှမြင်လို့ရတယ်အဲ့ဒီနတ်တွေဟာအချိန်စားဖို့ရနှုံသွားပြီးအပျော်နှုံသည့်အတွက်ကြောင့်စားဖို့တောက်ဖို့အချိန်တွေနှုံသွားတဲ့အခါဝမ်မီကသူတို့ရဲ့ခန္ဓာကိုယ်ကိုလောင်လိုက်တဲ့အခါမှာ
ไอ้นัตเตยสุติเตจะไปแล้วตีตัวนอกถ้าซ้าแล้วเนี่ยเหรอเฉิงลงมาพี่ไอ้นัตเตยโหขึ้นดาบรอดิกันนั่นโหลขอดีนัตเตยหาแล้วอุปิเสกกันน่ะตีเลยรู้เปล่าตีบ่ตีดีอ่ะอุปิเสกกันสรว่าอกุตุกันย่องย่องจีโหลบ่ฮู้ผิดปอลาได้ဖြတ်တောက်ပြတ်တတ်တဲ့အကြောင်းတရားတွေအားလုံးကိုလဲဒီဆရာတော်ကြီးကတော့ထည့်ပြီးပြောတာနောက်တစ်ခါ มโนปรติกะนัสสรณะเนี่ยสิดิมโนปรติกะสรว่าสิทธิ์ซูรุติดูฤาจะรอสิทธิ์ซูรุติได้ดูก็ว่าคนน่ะฮะแต่เนี่ยณรงยอดอ่ะสิเนาะสิทธิ์ซูติทีเนี่ยเฉยๆจะรอเตชะมาติลูกเนี่ยคณะกว่าจั่นเนี่ยณติจะรอสิทธิ์ซูรุไม่อยากสิทธิ์ซูรุสิงนักก็ติได้เนาะดูฤาเนี่ยสิทธิ์ซูรุก็ติมั้ยสิทธิ์ซูเยมาหมอกูได้พี่ เออนัตติก็บลูสิทธิ์ซูจาลงรู้สรุษนัตติก็ผู้เยซี้ใส่เนี่ยบုံไม้มาง่ะถั่วพี่แล้วอุ้ยญีนี่บะนี่ตั้วจาเลยลั้นบ่มาไอ้หลุตั้วได้ไอ้ขาจ้ะรอลั้นมาส่งญาติเลยบ่ตะอู้เนี่ยตะอู้ซี้ใส่ชะละจังอ่ะไม่ตู่อะเต้บัวก็กันชิ่ชื่อเดี๋ยวโหลเป็นตัวตลอดเปียงๆ ดูฤาแล้วสิล่ะบ่ดีดูก็กาคองนี้ซีล่ะดีดูก็กาสุซีกาสุซีล่ะแล้วดูก็กาคองนี้ซีล่ะแล้วดูมนาโหลได้จี้เนี่ยจี้เอ้อน่ะမျိုးโหลเว้ยณัตติมาแล้วเว้ยอ๋ออาจารย์เนี่ยคันๆนานๆยีถั่วละได้ขาจ้ะโหอ่ะอาจารย์เนเน่เนี่ยใต้ไม่ต้องเปียงเนี่ยนักกันนี่อยู่จี้อ่ะไม่ดีกองอ่ะญะซองนี่ทูอยู่จี้ญะซองนี่ทูจี้บีเม้งก่อน ไอ้โหลเม้งหม่อดาโหโหดูว่าแล้วเมียนเนี่ยดีกองง่ามนาโหลขึ้นนี่แหละสิดูว่าแล้วเปลี่ยนพี่แล้วง่ากุสุกันเนี่ยง่าผิดแต่บาเม้งเนี่ยใส่โหลเลยสุดแล้วเปลี่ยนพี่แล้วใส่โซดีอ่ะดูว่าแล้วดีกองจ้อตาๆเนี่ยสุบีใส่โซเนี่ยยอกใส่โซได้ไอ้ขาจ้ะโหดูว่าแล้วใส่โซดีว่าแล้วใส่โซเนี่ยใส่โซน่ะสรว่าตีตาเลยใส่โซเนี่ยญาณน่ะสรว่าไม่ตีตาหรอกล่ะตีตาเลยตีตานี่ด้วยจ้ะโหว่าแล้วใส่โซดีว่าแล้วใส
ไอ้หลุกล้วยเสิทธิ์ดอดะกูไม่ทิ้งနိုင်เนี่ยခါကျတော့အဲ့ဒီ ဒါနဲ့ဥပ္ပစေကမရဏလို့ခေါ်အမှာပဲအေးတခြားဥပ္ပစေကတွေထဲမှာလည်းဒီဆရာတော်ကြီးကတော့ယောဂဖြစ်လို့သိတာတွေလည်းဥပ္ပစေကမရဏတွေမှာထည့်ထားတယ်ဘာဖြစ်လို့လို့ဆိုတော့ယောဂဟာကံ့ကြောင့်ဖြစ်တဲ့မဟုတ်ဘူး၄ကြောင့်ဖြစ်တဲ့ယောဂရှိတယ်ဝါဒသမုဋ္ဌာနနော်တဏိကြောင့်ဖြစ်တဲ့ယောဂရှိတယ်သေမသမုဋ္ဌာနာ နောက်ဥဒ္ဓဝိပရိနာမစဥဒ္ဓကြောင့်ယောဂရရတာတဲ့ဝိသမပရိဟာရသအနေအထိုင်မတက်လို့ယောဂရရတာတဲ့ဩပကမိကသူလုံးလာကိုလုံးလာကြောင့်ယောဂရရကံမဝိတဏိပါဒလေတလေးတိကျိသုံးခုဖြစ်စေနှစ်ခုဖြစ်စေပေါင်းပြီးတော့ယောဂကိုဖြစ်စေတယ်လို့တဏိပါဒအစအဲ့ဒါကတခုနောက်ဆုံးကတော့ကံမဝိပါကစကံရဲ့အကျိုးအနေနဲ့ဖြစ်ပေါ်လာတဲ့ယောဂလို့ယောဂ၈မျိုးရှိ ယောဂရှင်မျိုးရှိလေးကြောင့်ဖြစ်တဲ့ယောဂတလေးကြောင့်ဖြစ်တဲ့ယောဂတီးကြောင့်ဖြစ်တဲ့ယောဂအဲ့ဒီလေးတလေးတီးကြီးပေါင်းပြီးတော့ကြောင့်လို့ဖြစ်လာတဲ့ယောဂဥရုကြောင့်လို့ဖြစ်လာတဲ့ယောဂအနေထိုင်အစားအသောက်မတက်လို့ဖြစ်လာတဲ့ယောဂသူ့ပယောဂကိုပယောဂစုံးနေမတ်တီကိုယ်ကိုပြုစားခံရလို့ဆိုတဲ့ပယောဂအဲ့ဒါလေးနောက်ပြီးတော့ကံမဝိပါကစကံ့ကြောင့် အကျိုးအနေနဲ့ကံရဲ့အကျိုးအနေနဲ့ဖြစ်လာတဲ့ယောဂဆိုပြီးတော့ယောဂ၈မျိုးပြတာတိဝကတုတ်ယောဂ၈မျိုးရှိပြတာတာယုတ်ထဲမှာတိဟာပါတယ်အဲ့ဒါလို့ယောဂ၈မျိုးထဲမှာလည်းပဲဉာဏ်နဲ့ခွန်မျိုးဟာလူတွေရဲ့တဏ္ဍာမှာဖြစ်ပေါ်လာလို့ဒီလူဟာဒီယောဂကြောင့်သေဆုံးရတယ်ဆိုလို့ရှိရင်ဒါလည်းပဲဥပ္ပစေကမရဏပဲလို့ဖယ်ရိဆရာတော်ကြီးကလည်းလို့ရေးတယ်နော်
ตะตันตะสิกินกาโกงเงินนี่ตั้วเลยเนาะดูสุเออดูโลกมาเตเสียเจ้านี่อ่ะอายชื่อเตเสียเจ้านี่ไล่ชื่อไปสุอายชื่อป้อออเปกะมีกาสรว่าตู้เจ้าตู้ญาติตัดโตเตเลยกาโกวินไตตั้วโตเตเลยนอกกูอ่ะกูไอ้หมอเล้งจาโตเตเลยกูอ่ะกูตัดเตเลยอายุสมป้อ ဘုဒ္ဓရစသနမှာလို့သိရပါဖြစ်လို့သိရညာဖြစ်လို့သိရအများကြီးပဲပေါ့အဲ့ဒီဥပ္ပစေတကမရဏလို့ဟောလူလောကတတ္တဝါဖြစ်လာတဲ့ဆိုလို့ရှိရင်ဟောဒီအကြောင်းလေးမျိုးတည်းကတခုခုကြောင့်လူတို့တယောက်တတ္တဝါတွေဟာသေဆုံးကြရတယ်သေဆုံးပြီဆိုလိုက်တဲ့အချိန်ပိုင်းလေးမှာဘယ်လိုနည်းနဲ့ပဲသေးသေးသေပြီသေကန်ဒီအချိန်ဟာလူရဲ့နှလုံးသားဟာအပြောင်းလာ အပြောင်းလာတဲ့အတွက်ကြောင့်မရဏတဏ္ဍဇောလို့တေဂဏီမှာဇောစိတ်တွေဖြစ်တယ်။အဲဒီဇောစိတ်တွေကဘာကိုအာယုံယူပြီးတော့ဖြစ်တုံဆိုလို့ရှိရင်တေဂဏီစဲစဲမှာလူဟာမျက်စိကမြင်တာပဲဖြစ်စေနားကကြားတာပဲဖြစ်စေသုံးဖို့စိတ်ထဲမှာအိမ်မက်မက်တလို့ပေါ်တာမျိုးပဲဖြစ်စေမျက်စိကလည်းမြင်လို့ရတယ်ကံကမ္မနမိတ်ဂတိနမိတ်တို့ကံရဲ့စွမ်းအားကြောင့်တေဂဏီမှာ ပရိသေတွေကိုဖြစ်စေတတ်တဲ့ကံတရားရဲ့စွမ်းအားအကျိုးပေးမဲ့ကံတရားရဲ့စွမ်းအားသို့မဟုတ်ထင်အပ်ပေါ်စေတတ်တဲ့ကံရဲ့စွမ်းအားကံရဲ့စွမ်းအားကြောင့်နောက်ဘဝမှာပရိသေတွေအကျိုးပေးမဲ့ကံကိုယ်တော်၎င်းထိုကံပြုတ်နေတဲ့အချိန်ကာလကအခြေအနေတွေကိုယ်တော်၎င်းတွားရမဲ့ဘဝရဲ့အရေးအယံကိုယ်တော်၎င်းဒီတစ်ခုခုကိုမြင် စိတ်ထဲမှာအဲ့ဒီစိတ်ကအဲ့ဒီအာယုံနဲ့ပဲနစ်မြောပြီးတော့နေတဲ့အချိန်မှာသုတိစိတ်ကလေးကြာသွားတယ်။အဲ့တော့မတိခင်ကတည်းကကံအာယုံကမ္မနမိတ်အာယုံဂတိနမိတ်အာယုံဆိုတဲ့ဒီအာယုံတစ်ခုခုပေါ်မှာအာယုံပြုတ်ထားတဲ့အတိုင်းကံတရားကဒီထိုအာယုံပေါ်မှာအဝိဇ္ဇာကဖုံးကွယ်ပေးတယ်အပြည့်အနာစာမမြင်အောင်ဖုံးကွယ်ပေးတယ်။ တဏှာကတွေ့တာစေတဲ့စိတ်ကိုအာယုံပေါ်မှာစိတ်ကိုညွတ်သွားစေတယ်။အဲ့လိုညွတ်သွားပြီးတော့ထိုတွေးတောနေတဲ့စိတ်အစဉ်နှစ်သက်နေတဲ့စိတ်အစဉ်သုံးဖို့ကြောက်နံ့နေတဲ့စိတ်အစဉ်အဲ့ဒီစိတ်အစဉ်တွေဖြစ်နေတဲ့အချိန်မှာလူတွေရဲ့သေဆုံးမှုဆိုတဲ့သုတိစိတ်ကြီးကပေါ်လာတယ်လို့ဒီလိုပြောတာနော်။အဲ့ဒီသုတိစိတ်ကလေးပေါ်လာလိုက်တာနဲ့ဒီဘဝမှာရှိသမျှကမ္မစားရုပ်အားလုံးဟာလ
ပြီးတဲ့ကံတရားရဲ့စွမ်းအားတွေဟာအကုန်လုံးထိုကံတရားရဲ့အကျိုးဆက်တွေအားလုံးဟာပြီးတတ်သွားပြီအဲ့ဒါကိုဓမ္မလို့ခေါ်တာပရိသေတွေကျိုးကိုပေးလိုက်တဲ့ကံထိုပရိသေတွေကျိုးကိုပေးလိုက်တဲ့ကံကနေထုံးလုပ်တဲ့ကံစားရုပ်တွေအဲ့ဒါတွေဟာတရားရဲ့ချုပ်ပြီးတော့သွားကြတယ်ချုပ်သွားလို့ရှိရင်ဒီရင်တို့တတ်မှတ်ရတယ်အဲ့တော့ဒီရင်တို့တတ်မှတ်တာနှလုံးကုန်ရပ်သွားတာနဲ့ဒီရင်တို့တတ်မှ
ตีเลยสรอะเองก็ต้องเจญีมาตีเลยลูกเปล่าอ่ะมั้ยบ่ารู้สรอายุอุตตมาสวิญญาณญถากายังสหันติมาอปเวโดตถาเตติ เอ่อแล้วเวฉุญญ์ตัวน่ะพี่อ่ะมั้ยอุตตมะกัญญ์ผิดดิโสฏะอง่วยขันธ์โกอง่วยดิโสฏะกัญญ์ผิดดิหาแล้วเวเสร็จแล้วไม่ผิดพอรออุตติมะลาတော့อุปอ๋อแล้วชีก็ชีนี่อุปกรรมสายุกก็เลยฉุญญ์ตัวดิโสฏะเลยฉุญญ์ตัวดิวิญญาณน่ะรู้สรเลยบวงเส้นอสินสิทธิ์อารมณ์หาแล้วเวฉุญญ์ไปแล้วตัวดิ เอริอายุอุตตมวิญญาณรู้สึกที่ 3 ခုชุบตัวไปลงว่ายาไส้ตัวไปสรุปถ้าตีเลยรู้ตั้งมาแล้วเอ้อมันไม่เว้นเนี่ยอัตตะไม่อยู่รอดน่ะเนี่ยตีเลยรู้สรุปแล้วตั้วส่งชัดพยายามนะนี่แหละคุกเข้มาเลยเว้ยดาမျိုးนี่ชื่อแหละเนาะ
ဟိုကြီးတို့ခန့်ခဲ့ကြတဲ့သတင်းစာတစ်စောင်မှာဖတ်လိုက်တဲ့အခါကျတော့ပမာပြည်မှာတော့ပမာပြည်မှာလည်းဒီလိုဝတ္ထုတွေရှိတာဘင်္ဂလားဒေ့ရှ်မှာဖြစ်ခဲ့တဲ့ဝတ္ထုတွေတွေဒေသပိုင်းစားနေတယ်မှာဖတ်အဲ့ဒီဘင်္ဂလားဒေ့ရှ်မှာလူတယောက်ကဒီလိုပဲလူငယ်လူရယ်ပဲတင်းကြီးလို့ဆရာဝန်ကနေငကြနဲ့ထောက်ပြီးတော့ဆုံးဖြတ်လိုက်တယ် နေကြီးရဲ့ရှင်သူကိုသွားပြီးမြုပ်တယ်ပေါ့သူကတခြားဘာသာဝင်ဆိုတော့သူတို့နေကြီးရဲ့ရှင်သူကပြောလိုက်မြုပ်တဲ့အခါမှာကံကောင်းတော့ခပ်ဖောက်ပါမြုပ်တယ်မြုပ်ပြီးလို့သူ့ကိုတကြိုပြီးမြုပ်တာပေါ့မိတကြိုလိုက်ရင်တော့အစပါပြောက်သွားမှာပေါ့နော်ရေကြီးရဲ့မြုပ်လိုက်တာရေကြီးရဲ့မြုပ်လိုက်တဲ့အခါကျတော့9နာရီလောက်ကြာတဲ့အခါကျတော့ပြန်ပြီးတော့တတိလဲ ပြန်ပြီးတော့တတိလနာတဲ့အခါကျလူငယ်လူရယ်ဆိုတော့အားကောင်းတော့အဲ့ဒါတွန်းပြီးတော့ထွက်လာမြေကြီးပုံနေရတယ်တွန်းထွက်လာအိမ်ပြန်လာတဲ့အခါကျတော့အိမ်ကလူတွေကကြောက်လို့လက်မခံရဘူးအိမ်ကလူတွေကကြောက်တယ်လူမြုပ်ထားပြီးအိမ်ပြန်ရောက်လာတယ်ဆိုတော့တစ်စီကြီးကိုအောက်မိမှာပေါ့နော်အဲ့လိုလူငယ်လူတွေလက်မခံတော့ပြဿနာဖြစ်တယ်သူမသေးပဲနဲ့သေးတယ်လို့ဆုံးဖြတ်ချက်ပြပေးတယ်ဆရာဟောတရားစွဲတယ်
ไฉนนี่สิเจ้าอมยุทธมีเลยเนี่ยเต็มนี้ဆိုပြီးတော့အဲ့ဒါဇာနေကန်တုတ်တန်ပို့တုတ်တန်ကရောက်တဲ့အခါကျတော့မှပြန်ပြီးတတိလဲလာအဲ့တော့တချို့ကလဲမင်္ဂလာမရှိတော့ဘူးဆိုပြီးတော့အဲ့ဒီကလေးမလေးအိမ်ပြန်မခေါ်ဘူးတဲ့အိမ်ပြန်မခေါ်ဘဲနဲ့အဲ့ဒီတုတ်တန်နားမှာပဲတိုက်ကလေးဆောက်ပြီးတော့ပေးထားတယ်လို့ပြောတယ်မိဘကလည်းသိရောစားရှိတယ်တေချာသူနဲ့တော့မတွေ့ဘူးရှိတယ်လို့တော့ပြော เอ็นน่ะประมาณนี้มาဖြစ်มันน่ะนี่มาจากันก็มาอะคู่ตอนสีก้องสีไล่มาดูแต่ดูไอ้หลุซันแลนนี่ก็เลยอายุไปแล้วพวกหลุชื่อว่าดูเตียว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 
ကျွေးကြရရေခဲလိုက်တဲ့ပို့လိုက်တော့မှရေခဲလိုက်တဲ့ဟုံးတိုင်းလုံးနေတော့တရေချောက်တယ်ဆိုရိုက်ခံရအောင်ခဲ့တာတခါတော့ကပြောတယ်ကြာဦးတယ်တော့ရတယ်ကောင်းတယ်ကြီးလူကြီးတယောက်အဲ့ဒါသေးပြီဆိုပြီးတော့သွားပြီးတော့မြုပ်ကြမြုပ်လို့တွင်းနေထည့်ပြီးတော့ ยีนี่ตะโกนน่ะก็แท้ไล่หาชีดีตัวเปลี่ยนตะดิเลยล่ะพี่แล้วไอ้เยตองจอกๆลั่นๆเนี่ยอะพออะไอ้อะเสศนาโกแก่ยะเมอะสาไม่แก่เว้เนี่ยอะจอกๆลั่นๆเนี่ยข้าวโหอะตูเนี่ยทุบพี่แล้วเปลี่ยนพี่แล้วหมึกไล่ตะเลยเอ้อโหลจะลั่นนี่แล้วจ้างมุล่ะเอ้อบวชสรน่ะกัณฑยาไดเมลูกประมาณนี่ด้้วยได้ไดด้้วยอ่ะก็ตัตตาครับเนาะ တက်တာမှုလို့ရတာပေါ့အဲ့ဒါကြောင့်မလို့သေဆုံးခြင်းဆိုတာအာယုရဲ့ဥတ္တမရဲ့ဝိညာဉ်ရဲ့အဲ့ဒီသုံးခုချုပ်ငိမ့်သွားပြီဆိုမှဟောရိခန္ဓာကိုယ်ကြီးကလုံးဝအပူဓာတ်တွေလည်းတెంပရေချာတွေလည်းလုံးဝချုပ်ငိမ့်သွားတယ်အပူဓာတ်တွေခန္ဓာကိုယ်ပူငွေ့ချုပ်ငိမ့်သွားတယ်စီဝိလာဆိုတဲ့အသက်လည်းပဲချုပ်သွားတယ်ဝိညာဉ်ဆိုတဲ့သတိစိတ်လည်းချုပ်စိတ်လည်းချိတ်ချုပ်ငိမ့်သွား
ဒါဘုရားဘာသာရဲ့အချမ်းသာအရာကတော့အဲ့တိုင်းပဲအဲ့ဒီအကြောင်းဆုံးမျိုးချုပ်ငြိမ့်ပြီဆိုရင်တေရလို့ဒီလိုတတ်မှတ်တယ်အာယုဥတ္တမစာဝိညာဏစေတ္တာကာယံသဟန္တိမှာဟောဒီခန္ဓာကိုယ်ယူဒီသုံးခုကချုပ်သွားတယ်ဆွန့်သွားပြီဆိုလို့ရှိရင်အဲ့ဒီကြရင်ဒါတေရလို့တတ်မှတ်တယ်အေးတေခြင်းအကြောင်းတေဝုန်တေဒီ ဒီလိုတည်တဲ့အခါမှာအာယုန်နမိတ်တွေကအမြဲတမ်းအရေးကြီးတယ်ပြောင်းလဲပေးလို့ရတဲ့အာယုန်နမိတ်တွေရှိတယ်
ဒီကနေ့မှာမိမိရဲ့ကံအားရောဆိုတာကောင်းတာတွေလည်းထင်မကောင်းတာတွေလည်းထင်အဲ့တော့ဘုရားဗတာတွေအနေနဲ့ကတော့နောက်ဆုံးအချိန်ရောက်နေတဲ့ပုဂ္ဂိုလ်တယောက်ကိုအနိမ့်မှာဖို့ပြောတယ်ပြောမပြောပဲနဲ့အဘိဓကားလေးပြောပြီးစိတ်ချမ်းသာအောင်ထားဖို့ညင်ညင်တက်တက်နဲ့အဘိဓကားပြောပြီးဖြစ်စီသူနဲ့တက်တက်တရားဖွင့်ပြပြီးဖြစ်စီအဲ့ဒီလိုအေးအေးချမ်းချမ်းသိခွင့်ရအောင်ထားဖို့ကောင်းတယ်ပေါ့ အဲ့ဒီနားကြမှာဘန်စာဥက္ကပေထားခဲ့တော့လို့ဘာလို့တော့မမေးတယ်ဘူးပေါ့နော်လက်စွပ်ကဘာလို့ပေးထားခဲ့တော့ဘယ်အပ်ထားတော့ဘယ်ပေါ်တိုင်ထားတာတော့ဒီပါလိမမေးတယ်ဘူးပေါ့မေးရင်အဲ့ဒီကလမ်းချောင်းမှာမဟုတ်ဘူးဒုက္ခတွေရောက်တတ်တယ်ပြီးတော့တချို့ကလည်းမသေးခင်ကငိုရာရှိသေးတယ်ငိုပြီးဆိုရင်ပို့ပြီးတော့ဆိုးတယ်သူ့ခင်ဗျာဒေါပနတ္တတွေဖြစ်ပြီးတော့သိဆုံးသွားတယ်အဲ့တော့သင်္
Dulu saya dega ni je, pemain ni lah. Selain tu yang beli apa ni? Ya malu, kau sudah pukul dia lalu. Tuah betul pun kau orang ni ni. Adui tu yang beli jalan yang kahaja lah tu bawa ambil orang. Mama ambil orang ni lalu, sejak mama cina de ayah yang ni pol. Eri cina de ayah yang ni ber. Jangan orang muda ni kahaja lah. Aries, Jusure, Boguri, Boma, Sequa Milo, the same shed. เออดอกกะมาบวชสรแล้วก็ရှိတာပဲเตชาแล้วเตกานี้เลี้ยงอายุน้ําไม่หาอนุญาตมาเยี้ยจิเดแต่จังหวะนี้เนี่ยเช่นๆนี้เตดอ้อน้ําไม่ติโกกูจูซาบ่รู้บ่โกกูจูซาบ่สวยเองสิทธิ์ดิโกน้องซ้องซ้องฉิ่งยောက်ล่ะพี่สวยเองสวยเองสิทธิ์ดิโกมันไม่ရှိบ่อากูเสียเสียเตียน้องทวินเสียนี้ฤทธิ์ရှိบ่กูก็ก้าวบ่เวญูบิ๊ดเนด้าอ๋อเนด้าโลษิ่งเตด้าเตอะเตญูเน ดาวหมู่เตียรี่ณรงค์ด้วยภิโรณีฎะอ๋อโพด้วยดีด้วยไปเนี่ยโพด้วยซวยๆดีด้วยซวยๆโหด้วยดาดาดาไม่ใช่เว้ยเนี่ยมิมิเนี่ยตบาวะเตียรี่โหน่ะสิญสิ้นตาบิ๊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 บ